Welcome to the Voice of America in Burmese. ဘေးအန်ပေါင်းကင်းဝေးတဲ့ညတညဖြစ်ပါစေခင်ဗျာ။ American ပြည်ထောင်စု Washington DC မြို့တော် VOA American အသံကနေ2022ခုနှစ် February 19ရက်စနေနေ့ညပိုင်းမြန်မာဘာသာအစည်းအဝေးတွေကိုမြန်မာစံတော်ချိန်ည9:00ကနေ 10:00 အထိ line to meter 1925 30နဲ့ line length meter 190အပြင်ဗီယိုရဲ့ Facebook စာမျက်နှာကနေလည်းတိုက်ရိုက်အသံလွှင့်နေပါပြီခင်ဗျာ။ဒီညတော့အစီအစဉ်မူကတော့ကျွန်တော်ရန်တိုင်းမှာစနေညပိုင်းထိတ်တန့်ရောက်သတင်းတွေမှာတော့ရုရှားသမ္မတဗလာဒီမီယာပူတင်ဟာယူကရိန်းကိုကျူးကျော်တိုက်ခိုက်ဖို့စိတ်ပိုင်းဖြတ်ထားပြီလို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကမနေ့နေ့လယ်ပိုင်းကပြောလိုက်ပါတယ်။မနေ့က February 19ရက်နေ့မှာရဲတပ်ဖွဲ့ကတနက်နဲ့ပြစ်လို့မြန်မာ့ຫນွေဦးတော်လန်ရေးအတွက်ပထမဆုံးအသက်ဆုံးရှုံးသွားတဲ့မတ်မြအတွက်ခိုင်ကွယ်လွန်ခြင်းတစ်နှစ်ပြည့်အထိမ်းအမှတ်အဖြစ်နိုင်ငံသားတန်တမာအဖွဲ့တွေကအမတ်တရရေးသားခဲ့ကြပါတယ်။ဒီလိုနောက်ဆုံးရသတင်းတွေနဲ့အတူသတင်းဆောင်ပါတွေနဲ့သတင်းပေးပို့ချက်တွေကိုတင်ဆက်တဲ့အခါမှာတော့သခိုင်းတိုင်းရမပင်မြို့နယ်ဘက်မှာဒေသခံကာကွယ်ရေးတပ်တွေနဲ့စစ်ကောင်စီတပ်တွေကြားနေ့နေ့တိုက်ပွဲတွေဖြစ်ပွားခဲ့တာနဲ့ပတ်သက်ပြီးတခြားရမှာကြဆဲပြီးတော့ဒီနေ့ခြားရွာဖြစ်တာမင်းများလည်းခြိုင်မောအိုက်စကန်နေနဲ့ဖြစ်တာကမိတီလေးနဲ့ပြည်ကြအဲ့ဒီလိုမိလောင်နေခုတော့တိုက်ပွဲဖြစ်နေရတယ်တော့အခုမှစပြည်နေပြီတော့လောက်ဆက်ပြည်နေတယ်တောင်းနဲ့ဆက်ပြည်နေရရမပင်ဒေသခံတဦးပြောတော်တာဖြစ်ပါတယ်ဒီအကြောင်းပြည်စုံကိုမကြခင်မှာနားဆင်ရမှာပါဒါပြင်မြန်မာနိုင်ငံမှာလက်ရှိဖြစ်နေတဲ့အခြေအနေတွေကြောင့်ဖြစ်ပေါ်လာနေတဲ့နိုင်ငံရေးနဲ့စီးပွားရေးအကျိုးဆက်တွေအပြင်ပတ်စင်ကဏ္ဍတွေမှာတော့စနေနေ့တိုင်းတင်ဆက်ပေးနေကြဒုအသံအစီအစဉ်နဲ့ဒီမိုကရေစီလူ့ခွင့်နဲ့ခေတ်ပြိုင်ကမ္ဘာအစီအစဉ်တွေအပါအဝင်တစ်ပတ်တွင်းထိတ်တန့်ရောက်မြန်မာသတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကြောင်းနဲ့တင်ဆက်ခင်မှာအခုနောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုကိုကျော်သိန်းနဲ့ကိုဝင်းမင်းတို့ရှင်းပြပေးမှာဖြစ်ပါတယ်ခင်ဗျာ။ရုရှားသမ္မတဗလာဒီမီယာပူတင်ဟာယူကရိန်းကိုကျူးကျော်တိုက်ခိုက်ဖို့စိတ်ပိုင်းဖြတ်ထားပြီလို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကတောက်ကြနေမှာပြောခဲ့ပါတယ်။သူဆုံးဖြတ်ထားပြီဆိုတာကျွန်တော်သိသေးကြပါတယ်။အဲဒီလိုယုံကြည်ဖို့အကြောင်းရင်းကျွန်တော်တို့မှရှိပါတယ်လို့သမ္မတဘိုင်ဒန်ကပြောပါတယ်။ရုရှားနိုင်ငံကတော့မဟာဗျူဟာမြောက်နျူကလ িয়ার စီရေးလေ့ကျင့်မှုရဲ့တစ်စီတစ်ပိုင်းအဖြစ်ဖဲထင်းဒုံးကြီးနဲ့ခရုစ်ဒုံးကြီးတွေဒီကနေ့ပြည့်လို့ဆန်းသက်ခဲ့ပြီးသမ္မတပူတင်နဲ့ဘယ်လာရုသမ္မတအလက်ဇန်ဒါလူကရှန်ကိုတို့ကြီးစုကြီးကြပ်ခဲ့ကြတယ်လို့ရုရှားဆိုရကပြောပါတယ်။သမ္မတပူတင်ဟာနျူကလ িয়ার လက်နက်အသုံးပြုဖို့တကယ်ပဲစဉ်းစားနေတယ်လို့သူမျိုးစတဲ့အကြောင်းသမ္မတဘိုင်ဒန်ကပြောပါတယ်။ယူကရိန်းကိုရုရှားကကျူးကျော်ရင်အမေရိကန်နဲ့မဟာမိတ်တွေအနေနဲ့တိတ်ကိုထိရောက်တဲ့ဘယ်တော့မှမရှိခဲ့ဘူးတဲ့စီးပွားရေးအရာတန်ခတ်ရည်ယူမှုတွေရုရှားအပေါ်ချမှတ်သွားမယ်လို့အမေရိကန်ဒုသမ္မတကမလာဟဲရစ်ကဒီကနေ့သတိပေးပါတယ်။ဂျာမနီနိုင်ငံမြူနစ်မြို့မှာကျင်းပတဲ့လူညိုရင်းဆိုင်ရာနှစ်ပတ်လည်ညီလာခံမှာဒုသမ္မတဟဲရစ်ကအဲဒီလိုသတိပေးခဲ့တာပါယူကရိန်းကိုရုရှားကကျူးကျော်တိုက်ခိုက်မဲ့လာလာနဲ့ပတ်သက်ပြီးထိတ်တန့်အနောက်နိုင်ငံအများပြားကမပြတ်သတိပေးနေကြပေမဲ့လည်းရုရှားဆိုရကတော့ကျူးကျော်ဖို့အစီအစဉ်မရှိဘူးလို့ပြောနေသေးပါဒါပေမဲ့လည်းယူကရိန်းအရှေ့ပိုင်းရုရှားနယ်စပ်ကကိုပိုင်အုပ်ချုပ်ခွင့်ကိုဘာသာကျင်ညာထားတဲ့ Donetsk ဒေသမှာအခြေအနေတွေမတိမငြိမ်ဖြစ်နေသလိုယူကရိန်းနယ်စပ်အသီးသီးမှာရုရှားကဖြန့်ချထားတဲ့တိုက်ရင်အားလည်းပိုတိုးလာနေပါတယ်ဆီယနာဒီမှုကိုဆန့်ကျင်ကောက်ွက်တဲ့နေပြည်တော်ဆန္ဒပြပွဲတစ်ခုအတွင်း2022ခုနှစ်ဖေဖော်ဝါရီလ19ရက်နေ့ကရဲတွေတနက်နဲ့ပြစ်လို့မမ်းမြတွတ်တွတ်ခိုင်ကွယ်လွန်သွားခဲ့တာတနှစ်ပြည့်အထိမ်းအမှတ်မြန်မာနိုင်ငံအခြေစိုက်တန်တမန်အဖွဲ့အစည်းတချို့ကသူတို့ရဲ့ Facebook စာမျက်နှာတွေမှာအမှတ်တရရေးထားကြပါတယ်စစ်တပ်ရဲ့ဗိုင်းရဲဆန်ပြီးအကြီးအကျယ်သွေးစွန်းစေတဲ့အာဏာလုယူမှုကြောင့်ထိခိုက်ခဲ့ရတဲ့ညောင်များစွာသောအပြစ်မဲ့ပြည်သူတွေနဲ့မမ်းမြတွတ်တွတ်ခိုင်ဟာပထမဦးဆုံးအသက်ပေးခဲ့ရသူဖြစ်တယ်လို့မြန်မာနိုင်ငံဆိုင်ရာဥရောပသမဂ EU တန်ဖွဲ့ကရေးထားပါတယ်စစ်တပ်ကအာဏာသိမ်းချိန်ကတည်းကတည်ဆုံခဲ့သူတွေနဲ့ကျန်ရင်သူမိသားစုတွေကိုအမှတ်ရနေပြီးသူတို့ကိုအလေးနဲ့ထားပြီးတော့စာနာတဲ့အကြောင်းပြင်သစ်တန်ယုံကလည်းရေးထားပါတယ်ရန်ကုန်ခြေဆိုင်နောက်နိုင်ငံတန်ယုံတွေကຫນွေဦးဒေါ်လာရင်းနဲ့ပတ်သက်ပြီးရေးသားထုတ်ပြန်မှုတွေပေါ်စစ်ကောင်စီနိုင်ငံသားရေးဌာနကတော့ရန်ကုန်ခြေဆိုင်နိုင်ငံသားတန်ယုံတို့ဟာမြန်မာနိုင်ငံကြီးမှာဝင်ရောက်ဆွတ်ဖက်နေတယ်ဆိုပြီးအရင်ကကန့်ကွက်ခဲ့မှုပါတယ်စစ်တပ်ကအာဏာသိမ်းယူခဲ့တာတနှစ်ကျော်ကြာလာပြီဖြစ်ပေမဲ့လည်းဆီယနာဒေမူကိုလက်မခံတဲ့စန့်ကျင်ကောက်ကွက်မှုတွေမြန်မာနိုင်ငံတွင်းမှာရှိနေသေးပါငိမ့်ချန်းစွာဆန္ဒပြသူတွေကိုစစ်တပ်နဲ့ရဲကအင်အားသုံးနှိမ်နှင်းဖြိုခွဲဖမ်းဆီးတာကြောင့်ဆန္ဒပြပွဲတွေညှောနှဲသွားပေမဲ့ရန်ကုန်အပေါ်ပင်ဒေသတချို့မှာကြိုကြားဆိုသလိုရှိနေသေးပါပဲဒါအပြင်စစ်တပ်နဲ့ရဲကိုမိုင်းခွဲတိုက်ခိုက်တာတွေလက်နက်ကင်တိုက်ခိုက်တာတွေလည်းဒေသတချို့မှာပြင်းထန်ဆက်ဖြစ်နေပါတယ်စစ်တပ်ကအာဏာသိမ်းခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလတရနေ့ကနေ2022ခုနှစ်ဖေဖော်ဝါရီလ18ရက်နေ့အထိဆိုရင်
စစ်ကောင်စီလက်ချက်ကြောင့်သေဆုံးသူ1560ထက်မနည်းရှိပြီလို့စောင့်ကြည့်မှတ်တမ်းတင်နေတဲ့နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်း ABB ကထုတ်ပြန်ထားပါတယ်စစ်ကောင်စီကတော့ ABB ရဲ့ကိန်းဂဏန်းတွေဟာလုံခြံချက်ကားထားတာဆိုပြီးပယ်ချထားပါတယ်ဆင်နာသိမှုကိုဆန့်ကျင်တာကြောင့်စစ်ကောင်စီကဖမ်းဆီးထားသူဆွဲချက်တင်ထားသူဒါမှမဟုတ်အကျဉ်းချထားသူ900နေရာကျော်ရှိပြီလို့လည်း ABB ကထုတ်ပြန်ထားပါတယ်အမေရိကန်နဲ့ထိုင်းနိုင်ငံတို့ပူးတဲ့ကမ္ဘာခရပြူတဲ့နှစ်စဉ်စည်းရေးလေ့ကျင့်မှုကိုတနင်္လာနေ့မှစတင်မှာဖြစ်ပြီးဒီနှစ်မှာတော့ကိုဗစ်ကပ်ရောဂါကြောင့်ပမာဏလျှော့ချပြီးလို့ဖို့စီစဉ်ထားပါတယ်ပုံမှန်လုပ်နေကြစည်းရေးလေ့ကျင့်တာမျိုးထက်အများအပြင်လူသားဆန္ဒမှုအကူအညီပေးဆိုင်ရာလေ့ကျင့်ခန်းတွေကိုသတင်းနှစ်ပတ်ကြာလုပ်ကြမှာပါကိုဘရာကိုရွှေမွေဟောင်းလို့အမည်ပေးထားတဲ့ဒီစီရေးလေ့ကျင့်မှုမှာမြန်မာနိုင်ငံကလေးလာသူဖြစ်တယောက်ခဲ့ဘူးဝိမဲပြီးခဲ့တဲ့နှစ်ကမပါဝင်ခဲ့တယ်လို့ဒီနှစ်မှာလည်းမပါပါဘူးအခုလိုမြန်မာနိုင်ငံမပါဝင်တာဟာဆီယနာတင်ထားတာနဲ့မသက်ဆိုင်ဘူးလို့ထိုင်းကာကွယ်ရေးဌာနပြောခွင့်ရ Conchip Tantravanish ကပြောတဲ့အကြောင်း Riders သတင်းမှာရေးထားပါတယ်ထိုင်းစစ်တပ်ဟာမြန်မာစစ်တပ်နဲ့ဆက်ဆံရေးကောင်းမွန်တဲ့တမိုင်းကြောင်းရှိထားပြီးအမေရိကန်ကတော့စစ်တပ်အာဏာသိမ်းမှုကိုပြစ်တင်ရှုတ်ချထားတာပါမလ9ရက်နေ့အထိလုံးမဲ့အခုစီရေးလေ့ကျင့်မှုမှာတရုတ်နိုင်ငံနဲ့အတူအိန္ဒိယ၊အင်ဒိုနီးရှား၊တောင်ကိုရီးယားနဲ့ဩစတြေးလျနိုင်ငံတွေကတပ်ဖွဲ့ဝင်တွေပါဝင်မှာဖြစ်ပါတယ်။အမေရိကန်တပ်ဖွဲ့ဝင်1200နီးပါးနဲ့ထိုင်းတပ်ဖွဲ့ဝင်2000ပါဝင်မှာဖြစ်ပြီးလူသားဆန္ဒမှုအကူအညီပေးဆိုင်ရာလေ့ကျင့်ခန်းတွေလုပ်သွားကြမှာပါ။ကြီးအစ်စ်နဲ့ပြစ်ခတ်လေ့ကျင့်တာ၊ကမ်းတဲ့လေ့ကျင့်ခန်းနဲ့ကယ်ဆယ်ရေးဆိုင်ရာလေ့ကျင့်ခန်းတွေဒီနှစ်မှာမပါပါဘူး။နော်ကိုရီးယားနျူကလ িয়ার စီစဉ်တဲ့ပတ်သက်ပြီးတရုတ်နိုင်ငံအနေနဲ့လေးနက်ထားတယ်ဆိုတာပြသဖို့ဆိုရင်အရေးထားလို့ဆောင်ပါလို့အမေရိကန်ဆိုရကတရုတ်နိုင်ငံကိုတောင်းဆိုသင့်တဲ့အကြောင်းအမေရိကန်လူညိုရေးဆိုင်ရာဂျန်ပေပုဂ္ဂိုလ်ဟောင်းဂျွန်ဘိုဒန်ကပြောပါရယ်နော်ကိုရီးယားရဲ့နျူကလ িয়ার နဲ့ဒုံးကျည်စီစဉ်တွေကိုကင်တွယ်ဖြစ်ရှင်းတာမှာအမေရိကန်ဆိုရအတွက်ရွေးချက်စရာနည်းလမ်းတွေနည်းလာနေပြီလို့လည်းဂျွန်ဘိုဒန်ကပြောပါရယ်နော်ကိုရီးယားအရေးတရုတ်နိုင်ငံကဒါဝန်ယူလို့ဆောင်တာမျိုးမရှိဘဲရှောင်ထွက်နေနိုင်အောင်နှစ်ပေါင်းများစွာကျွန်တော်တို့ဘက်ကအခွင့်ပေးထားခဲ့ပါတယ်လို့သမ္မတဒေါ်နယ်ထရမ့်လက်ထက်နိုင်ငံတော်လူညိုရေးဆိုင်ရာဂျန်ပေပုဂ္ဂိုလ်အဖြစ်2018ခုနှစ်ဧပြီလကနေ2019ခုနှစ်စက်တင်ဘာလအထိလုပ်ခဲ့တဲ့ဂျွန်ဘိုဒန်က VOA ကိုရီးယားဌာနနဲ့တောက်ကြံနေဆက်သွယ်မိလန်ကန်တခုမှပြောခဲ့တာပါတရုတ်နိုင်ငံဆိုင်ရာအမေရိကန်မူဝါဒကိုပြန်ပြီးချိန်ညှိတာရဲ့တစ်စီတစ်ပိုင်းအနေနဲ့မြောက်ကိုရီးယားရဲ့တရုတ်ရဲ့တာဝန်ယူမှုကိုအဓိကရေးကိစ္စအဖြစ်သတ်မှတ်လွှတ်ဆောင်ရပါမယ်လို့ဂျွန်ဘိုဒန်ကပြောပါတယ်ခင်ဗျာအန်တန်ညာဘက်မြန်မာဘာသာအစီအစဉ်တွေကိုညာပိုင်း9နာရီကနေ10နာရီထိလိုင်းထိုမီတာ19 kHz 1953ညာလိုင်းထိုမီတာ25 kHz 1783ညာလိုင်းထိုမီတာ32 kHz 9335တို့ဖြင့်စနေတနင်္ဂနွေမှာလိုင်းလံမီတာ190 kHz 1505ကနေပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင် VOA American ဆန်ရဲ့စနေညထိတ်တန့်ရောက်သတင်းတွေကိုဆက်ပြောပြနေပါတယ်Omicron COVID မျိုးသစ်ပေါ်လာပြီးတချို့နိုင်ငံတွေမှာပိုးတွေ့နှုန်းသေနှုန်းတွေဆက်တက်လာနေချိန်မှာတရုတ်ကတော့အဖြစ်ကာကွယ်ဆေးအသစ်တစ်မျိုးကိုထိုးပေးနေပါတယ်။ COVID စရုပ်ထလိုင်းတက်နေတဲ့မြန်မာနိုင်ငံမှာမနေ့ကပိုးတွေ့သူသစ် 3,000 ဆကျော်လာပြီးပိုးတွေ့ရာဂိုင်းနှုန်း 10 ရာဂိုင်းနှုန်းနီးပါးကိုစံချိန်တင်တက်လာနေပါတယ်။သေဆုံးမှုကလည်း 4 ရာဂိုင်းနှုန်းနီးပါးအဖြစ်မနေ့က3ဦးသေဆုံးခဲ့ပါတယ်။ဂျပန်မှာလည်းနေ့စဉ်ပိုးတွေ့မှုနှုန်းဒီနေ့ 13,500 ကျော်ကိုစံချိန်တင်တက်သွားပြီးသေဆုံးသူကလည်းဒီနှစ်ထဲအများဆုံးဖြစ်28ဦးကိုတက်သွားခဲ့တယ်လို့ NHK သတင်းဌာနကဆိုပါတယ်။ဟောင်ကောင်မှာလည်းဒီနေ့ပိုးသစ်တွေ့သူ6000ကျော်နဲ့သေဆုံးသူသစ်15ဦးရှိလာပြီလို့ကျန်းမာရေးအရာရှိတွေကပြောလိုက်ကကျန်းမာရေးစနစ်မနိုင်မနှင်းဖြစ်လာနေပါတယ်။ COVID Zero COVID လုံးဝမရှိစေရေးမူဝါဒချမှတ်ထားတဲ့တရုတ်နိုင်ငံမှာတော့ကာကွယ်ရေးထိရောက်မှုအားနည်းမှာကိုစိုးရိမ်ပြီးပေါင်းဆက်နည်းပညာသင်တန်းထုတ်ထားတဲ့အားဖြင့်ကာကွယ်ဆွေးတွေစထိုးပေးနေပါတယ်။ကမ္ဘာမှာကိုဗစ်အများဆုံးဖြစ်နေတဲ့အမေရိကန်မှာတော့မနေ့ကသေဆုံးသူသစ် 2,300 ကျော်ခဲ့ပြီးသေဆုံးသူပေါင်း 9,300,600 ကျော်လာချိန်မှာရုရှားမှာတော့ဒီနေ့နောက်ထပ်သေဆုံးသူ800နီးပါးရှိခဲ့ပါတယ်ခင်ဗျာကနေဒါနိုင်ငံမှာတော့ကိုဗစ်ထိန်းချုပ်မှုစီမင်းဆန့်ကျင်ဆန္ဒပြသူတွေကိုရဲတွေကဖမ်းဆီးမှုတွေနဲ့အတူအတင်းဖယ်ရှားလူစုခွဲခဲ့ပါတယ်မတ်စတတာနဲ့ကာကွယ်ဆေးထိုးတာပါဝင်ကိုဗစ်စီမင်းတွေကိုဆန့်ကျင်ပြီးသုံးဘက်ကြာအော်တဝါမြို့တော်တဲပိတ်ဆို့ဆန္ဒပြခဲ့တဲ့ထရပ်ကာမောင်းသူတွေနဲ့တခြားဆန္ဒပြသူတွေကိုကနေဒါရဲတွေကမနေ့ကစညအထိအရေးပေါ်ဥပဒေအောက်မှာအခုလိုဖြုတ်ခွဲခဲ့တာပါဆန္ဒပြပွဲအဓိကဦးဆောင်သူ၄ဦးကိုထိမ့်သိမ်းစခန်းပို့ထားပြီးဆန္ဒပြသူပေါင်း100ကျော်ကိုလည်းရဲအင်အားယာကနန်းတွေနဲ့ချီတုံးကအတင်းဝရောက်ဖမ်းဆီးခဲ့ပါတယ်
မျက်စိရတက်ဖွဲ့ကပါအစင်လိုက်တန်းစီပြီးဆန္ဒပြသူတွေကိုသူတို့ကားတွေနဲ့ဝေးရောက်သွားအောင်တဖြည်းဖြည်းတွန်းထုတ်သွားကြတာမှာတင်းမာမှုတွေလည်းရှိခဲ့ပါတယ်တချို့ကားသမားတွေကိုကားတွေထဲကနေအတင်းတရွတ်တိုက်ဆွဲထုတ်ခဲ့ပြီးရဲတွေဝင်လာတာကိုပိတ်ဆို့တားဆီးခဲ့သူတွေကိုလည်းအတင်းတွန်းလှဲဖြစ်ကတချို့ကိုလက်နောက်ပြန်ချီတုပ်ထားခဲ့ပါတယ်ရဲတွေဘက်ကတော့သူတို့ဝင်လာတာကိုတားဆီးသူတွေကပြန်တိုက်ခိုက်တာနဲ့လက်နဲ့ဝင်လို့ဖို့ကြိုးပမ်းတာတွေရှိခဲ့ပြီးစပိန်နဲ့မြင်းကိုပောက်ခဲ့သူကိုလည်းရဲသုံးတရိတ်ဆန်တာဝန်ထိခိုက်စေမှုနဲ့ဖမ်းဆီးခဲ့ရတာပါလို့ဆိုပါတယ်တကယ်တော့ကနေဒါမှာစစ်တပ်ပါလိုလျင်သုံးနိုင်ပြီးဝန်ကြီးချုပ်ကိုယ်တိုင်လက်မှတ်ထိုးရတဲ့အရေးပေါ်ဥပဒေထုတ်ပြန်နှိမ်နင်းတဲ့အဆင့်ထိဖြစ်လာရတာက1988ခုနှစ်နောက်ပိုင်းမှာပထမဆုံးဖြစ်ပါတယ်ခင်ဗျဩစတြေးလျစစ်လေရင်တစ်စီးကိုတရုတ်စစ်သင်္ဘောကလေဆာနဲ့ထောက်ပြီးချင်းချောက်တာမျိုးလုပ်ခဲ့တယ်လို့ဩစတြေးလျကာကွယ်ရေးဌာနကပြောပါတယ်ဩစတြေးလျနိုင်ငံမြောက်ပိုင်းမှာကင်းလှည့်နေတဲ့ဒီစစ်လေရင်ကိုတရုတ်ရေတပ်စစ်သင်္ဘောကလေဆာနဲ့ပစ်မှတ်ထားလုပ်ခဲ့တာကြောင့်လေရင်လင်းလက်သွားပြီးအန်ဒီယာဘာရှိခဲ့တာလို့ဩစတြေးလျကာကွယ်ရေးဌာနကဆိုပါတယ် AP-8A Poseidon ဩစတြေးလျစစ်လေရင်ကိုတရုတ်စစ်သမောကြီးကနေတနေ့ကြသရီးနေ့တုန်းကအခုလိုလေဆာနဲ့ချင်းချောက်ခဲ့တာတွေရှိခဲ့တယ်လို့ဩစတြေးလျကာကွယ်ရေးဌာနကပြောခဲ့တာပါအခုလိုစီးရဲရဘေးအန္တရာယ်ဖြစ်စေအောင်တရုတ်ရဲ့ကျင့်ဝတ်မကြီးတဲ့ဒီလိုရက်ကိုပြင်းပြင်းထန်ထန်ရှုတ်ချတယ်လို့လည်းဩစတြေးလျကာကွယ်ရေးဌာနကကြေညာချက်မှာဖော်ပြပါတယ်ဒီအခင်းဖြစ်ချိန်မှာအခုတရုတ်စစ်သမောဟာတရုတ်စစ်တပ် PLAN ရဲ့နောက်စစ်သမောတစ်စီးနဲ့အတူနဇက်ပင်လယ်အာရာဖူရာထဲမှာအရှိတ်ကိုမောင်းနှင်လာနေခဲ့တာလို့ဩစတြေးလျကာကွယ်ရေးဌာနကဆိုပါတယ်။တကယ်တော့ဩစတြေးလျရဲ့အကြီးဆုံးကုန်သွယ်ဘက်ဖြစ်တဲ့တရုတ်ရဲ့ Huawei 5G နည်းပညာကိုဩစတြေးလျဘက်က2018ခုနှစ်မှာပိတ်ပင်တားဆီးခဲ့တာနဲ့ကိုဗစ်မူလဖော်ထုတ်ရေးတောင်းဆိုခဲ့တာတွေနောက်ပိုင်းဩစတြေးလျနဲ့တရုတ်တင်မာမှုတွေပိုတိုးလာခဲ့ပါတယ်ခင်။ဖိလစ်ပိုင်နိုင်ငံမှာတော့အမျိုးသမီးဆရာဝန်တူကိုကွန်မြူနစ်သဘုံအဖွဲ့ခေါင်းဆောင်ဖြစ်ဆွဆွဲဖမ်းဆီးလိုက်ပါတယ်။အသက်53နှစ်အရွယ်ဒေါက်တာမာရီယာနာတီဗီဒက်ကက်စထရိုဟာဆယ်စုနှစ်တွေချီအစိုးရကိုဆန့်ကျင်တိုက်ခိုက်လာခဲ့တဲ့မော်တဘုံခေါင်းဆောင်လို့ဆိုကအာမခံမပေးဘဲအစိုးရကဒီနေ့ဖမ်းဆီးလိုက်တာပါသူမကို2020ခုနှစ်ထက်ကဖမ်းဆီးမိတ်ထုတ်ထားတဲ့လူပြန်ပေးဆွဲမှုနဲ့တရားရုံးတင်ပါပါလို့မင်းကြီးကမှထုတ်တဲ့ရဲတပ်ဖွဲ့ညင်ညာချက်ထက်မှဖော်ပြထားပါတယ်ဒါပေမဲ့ဒေါက်တာကက်စထရိုရဲ့လူဖော်ကိုင်းဘက်လူခွင့်ဆောင်ကျင်သူကာရာပတန်ကတော့ဒါကတမင်သက်သက်လှုပ်ကြံဖန်တီးမှုသာဖြစ်တယ်လို့ဆိုပါတယ်ဒေါက်တာကက်စထရိုအနေနဲ့မတည်ငြိမ်တဲ့မင်ဒါနာအိုဒေသမှာဒေသန္တရကျမ်းမာရေးဌာနတွေထူထောင်ပေးနေစဉ်လူခွင့်ချိုးဖောက်မှုတစ်ခုကိုသွားစုံစမ်းစစ်ဆေးမိတဲ့နောက်ပိုင်းအခုလိုလှုပ်ကြံဆွဆွဲခံရတာလို့ကာရာပတန်ကထောက်ပြပါတယ်တကယ်တော့ဖိလစ်ပိုင်နိုင်ငံမှာလူခွင့်လှုပ်ရှားတက်ကြွသူတွေသတင်းထောက်တွေရှေ့နေတွေနဲ့တိုက်ခန့်တွေကိုအခုလိုကွန်မြူနစ်စွဲချက်တွေနဲ့အသံတက်အောင်လှုပ်လို့ရှိရမှာလက်ရှိသမ္မတရိုဒီဂိုဒူတာတေလက်ထက်မှာပို့ဆိုးလာနေပါတယ်ခင်ဗျနောက်ဆုံးသတင်းတွေကိုကိုကျော်ကျော်သိန်းနဲ့ကိုဝင်းမင်းတို့ကြီးညာပေးခဲ့တာဖြစ်ပါတယ်အခုကစပြီးတော့စနေညပိုင်းအပသတင်းထုတ်လွှင့်ချက်ပေးပို့ချက်တွေနဲ့အပစင်ကဏ္ဍတွေကိုထုတ်လွှင့်ပေးသွားတော့မှာဖြစ်ပါတယ်အရင်ဆုံးတော့သခိုင်းတိုင်းရင်းမပင်ဘက်ကတိုက်ပွဲအခြေအနေကိုပြောပြပေးကြပါတယ်သခိုင်းတိုင်းရင်းမပင်မြို့နယ်ခြိုင်ချေးရွာနာမှာဒေသခံပြည်သူကာကွယ်ရေးတပ်နဲ့စစ်ကောင်စီကြားဒီနေ့ညနေ4:00လောက်မှာတိုက်ပွဲတွေဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါတယ်။ဒါပြင်အောင်တုံးပင်ချေးရွာအနီးနားမှာလည်းမနေ့ညပိုင်းကတိုက်ပွဲတွေပြင်းထန်ခဲ့ပါတယ်။တိုက်ပွဲကြောင့်ချေးရွာ6ရွာထပ်မင်းငယ်ကဒေသခံတွေအိုးအိမ်ဆုံးခွာပြီးတော့ဘေးလွတ်ရာကိုထွက်ပြေးနေကြတယ်လို့လည်းဆိုပါတယ်။ဒီကြောင့်ရန်ကုန်ကဖိပို့လာတဲ့သတင်းကိုတော့အလိမ်မာကပြောပြပေးမှာဖြစ်ပါတယ်ဗျာ။ဖေဖော်ဝါရီ19ရက်ဒီကနေ့ညနေ4:00လောက်ရင်းမပင်မြို့နယ်ခြိုင်ကျေးရွာနာမှာဒေသခံပြည်သူကာကွယ်ရေးတပ်နဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲဖြစ်ပွားနေတယ်လို့ဒေသခံတို့ကပြောပါတယ်။မင်းရဖြစ်တာဒီကနေ့ညသိန်းနာဖျားကုန်းမှာတက်ဆွဲနေတဲ့ဖွယ်မီမင်းရတိုက်ပွဲဖြစ်တာမင်းရရောနေဒီပိုင်းရောအတက်ပွဲဖြစ်ရဒီမှာခုမားတို့ရဲ့မင်းရဲ့ခြေဘက်ကမှဖြစ်ရတယ်မင်းနောက်ဘက်ကကိုကူးခဲ့တာကူးခဲ့ပြီးတော့ခြိုင်ရွာမှာတက်ဆွဲပြီးတော့ဒီနေ့ခြိုင်ရွာဖြစ်တာမင်းများလည်းခြိုင်မိုးအိုက်ပကန်နေနဲ့ဖြစ်တာကမိတီတွေနဲ့ဖြစ်တာအဲဒီလိုမိလောင်နေခုတော့တက်ဆွဲဖြစ်နေရဲ့ဘုံတော့ခုအခုမှစပြည်နေပြီတော့လောက်ခက်ပြီးနေတယ်တောင်းနဲ့ဆက်ပြီးနေတာအိုင်နာကခြိုင်တို့တရက်ပြီးပုတ်ထောငါဖြဲ့တယ်ကိုမကန်းတွေလည်းနဲ့ကြီးဘက်တွေကိုလည်းလက်လက်ပြီးတော့နဲ့ကြီးတွေတောက်အကြီးခွဲချောင်းသူကနှစ်ခွက်အပြည့်ဟုတ်တယ်နဲ့ဒီကကြောင်နှစ်ခွက်ခွဲနေရဖေဖော်ဝါရီလ16ရက်နေ့ညနဲ့ဒီနေ့19ရက်နေ့မှာဘူးတလင်မြို့နယ်ချင်းရွှဲမြစ်အရှိတ်ကမ်းဘေးရှိမြသိန်းတန်ဖျားကုန်းမှာတက်ဆွဲနေတဲ့စစ်တပ်နဲ့ဒေသခံကာကွယ်ရေးတပ်တွေကြားတိုက်ပွဲတွေကနအူပြင်းထန်ခဲ့တာပါအဲဒီနောက်
မြစ်ရဲ့အနောက်ဘက်ကမ်းဖြစ်တဲ့ရင်းမပင်မြို့နယ်ခြိုင်ကျေးရွာဘက်ကိုစစ်ကောင်စီတပ်တွေကူးလာပြီးလက်နက်ကြီးတွေနဲ့ပစ်ခတ်လို့ဘေးလွတ်ရာထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဒေသခံတွေကပြောပါတယ်ဒီကနေ့ညနေ4နာရီလောက်မှာခြိုင်ကျေးရွာအနီးမှာထိတွေ့တိုက်ခိုက်မှုဖြစ်ပွားတာလို့သိရပါဗျ။ဒါအပြင်ဖေဖော်ဝါရီလ18ရက်မနေ့ည10နာရီခွဲလောက်မှာအုံတုံမင်းကျေးရွာအနီးစစ်တပ်အခြေစိုက်ရဲတပ်ရင်း28နာမှာဒေသခံပြည်သူကာကွယ်ရေးပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီကြားတိုက်ပွဲပြင်းထန်ဖြစ်ပွားခဲ့ပါဗျ။လက်နက်ကြီးအပြန်အလှန်ပစ်ခတ်တံတွေပြင်းပြင်းထန်ထန်ကြားနေရတာကြောင့်အနီးအနားကကျေးရွာ600ထက်မနည်းဒေသခံတော်တော်များများဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဒေသခံတို့ကအခုလိုပြောပါတယ်။မင်းညာကဟုတ်တယ်စေနာရီဝဲလောက်ကတို့ဒီလက်နက်ကြီးနဲ့အဟိုပြစ်ကြတော့အပြန်အလှန်ပြစ်တယ်လို့ပဲထင်ရတာပါလေ။ရဲတက်ရင်နဲ့ဆိုရင်ကျွန်တော်တို့ခြေတကြရှိမယ်ဘိန်းနဲ့ကြောင်ရှိမယ်ရွှေစီရှိမယ်အောင်မိုးရှိမယ်ရက်သိစီရှိမယ်လား။မင်းညာတော့တို့တချို့လို့ပြေးကြတာတော်တော်များများပါတော်တော်များများရွာလုံးကျင်ပြီပါလို့ပြေးလို့ရအောင်ပြေးကြတာနေကင်းပန်းတော့တချို့တဝက်တွေကတော့ရွာကိုပြန်ရောက်တာတော့ရှိတယ်တို့ကလည်းဟိုးအရင်ကတည်းကနေပေါ့ရွာကိုမိတ်ကြဘူးဘယ်လိုတခြားမှာပဲသွားကြတဲ့ဥစ္စာတွေလည်းရှိတယ်စကိုင်းတိုင်းရင်းမပင်ချောင်းဦးဒေသတဝိုင်းမှာစစ်ကောင်စီတပ်တွေနေမြေရှင်းလင်းစစ်ဆေးမှုတွေလှုပ်လာတာကြောင့်အခုနောက်ပိုင်းမကြာခဏဆိုသလိုပစ်ခတ်မှုတွေတိုက်ပွဲတွေဖြစ်နေပြီးဒေသခံတွေအနေနဲ့ပိုပြီးစိုးရိမ်ထိတ်လန့်နေကြရပါတယ်မင်းညာကတိုက်ပွဲနဲ့ပတ်သက်လို့ရင်းမပင်တွေကမြောက်ရမားပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူကိုခန့်က VOA ကိုအတူပြုပြောဆိုပါတယ်ဒီဖေဖော်ဝါရီလ18ရက်နေ့ညကကျွန်တော်တို့မြို့နယ်အုံလုံးမင်းရဲ့အရှိတ်ရဲ့ရဲတပ်ရင်း28နာမှာကျွန်တော်တို့ဒေသခံခုခံကာကွယ်ရေးတပ်ဖွဲ့တွေဖြစ်တဲ့တူအောင်ပီဒီအက်တွေနဲ့ဒီအကြမ်းဖက်စစ်ကောင်စီကြားမှာထိတွေ့တိုက်ပွဲဖြစ်တာရှိပါတယ်။အဲဒီမှာဆိုလို့ရှိရင်ဒီကျွန်တော်တို့တများလုံးမိသားလို့ပြောလို့ရပါတယ်။အဲတော့ဒီအကြမ်းဖက်စစ်ကောင်စီဘက်ကလည်းလက်နက်ကြီးလက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်တဲ့အပိုင်းတွေရှိတာပေါ့နော်။ဆိုတော့ကျွန်တော်တို့ဘက်ကလည်းဒီတူအောင်ပီဒီအက်ဖွဲ့တွေဘက်ကလည်းဒီလက်နက်ကြီးလက်နက်ငယ်တွေနဲ့ကျွန်တော်တို့ပြန်ပစ်တာပေါ့နော်။လက်တလောရင်းမပင်တိုက်ပွဲနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတစုံတရာထုတ်ပြန်တာမရှိသေးပါဘူး။ရင်းမပင်မြို့နယ်အတွင်းဒေသခံကာကွယ်ရေးတပ်တွေနဲ့စစ်ကောင်စီအကြတိုက်ပွဲတွေမကြာခဏဆိုသလိုဖြစ်ပွားနေရမှာအခု February လဒီနေ့အထိ6ကြိမ်ထပ်မံဖြစ်ပွားခဲ့ပါတယ်။February 16ရက်နေ့တုန်းကရင်းမပင်မြို့နယ်လက်လုတ်ကျေးရွာအနီးမှာတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်တပ်ကလေယာဉ်သုံးတိုက်ခိုက်ခဲ့ပါတယ်။အခုနောက်ပိုင်းတိုက်ပွဲတွေမှာစစ်တပ်ဘက်ကရဟတ်ယာဉ်သုံးတိုက်ခတ်မှုတွေပိုမိုလှုပ်ဆောင်လာတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ဒီပစ်ခတ်တိုက်ခတ်မှုတွေကြောင့်ထောင်နဲ့ချီတဲ့ဒေသခံတွေဘေးလွတ်ရာကိုပြေးနေရပြီးအခက်အခဲမျိုးစုံနဲ့ဒုက္ခရောက်နေကြရတယ်လို့စစ်ဘေးဒုက္ခသည်တွေနဲ့စစ်ဘေးရှောင်ကူညီပေးသူတွေကပြောဆိုကြပါတယ်ရှင်။သခိုင်းတိုင်းရင်းမပင်ဘက်ကတိုက်ပွဲအခြေအနေနဲ့ဖတ်သက်ပြီးတော့အလိမ်မှာပြောပြတော့တာဖြစ်ပါတယ်။အခုတခါတော့မြန်မာနိုင်ငံမှာလက်ရှိဖြစ်နေတဲ့အခြေအနေတွေကနိုင်ငံရေးနဲ့စီးပွားရေးပေါ်မှာဘယ်လိုရိုက်ခတ်မှုတွေရှိလာနိုင်တယ်လဲဆိုတာကိုကြည့်ရအောင်ပါမြန်မာနိုင်ငံတွင်လူခွင့်ချိုးဖောက်မှုတွေနဲ့နိုင်ငံရေးပြဿနာတွေကြောင့်မြန်မာစစ်ကောင်စီဟာအာဆီယံပါဝင်နိုင်ငံတကာဆက်ဆံနိုင်ငံနဲ့ဆက်ဆံရေးမှာလည်းတဖြည်းဖြည်းအလန်းဝေးလာနေပါတယ်ဒီမိုကရေစီလိုလားတဲ့အနောက်နိုင်ငံတွေရဲ့ PR တွေပိတ်ဆို့မှုတွေကလည်းတိုးလာနေပြီးတော့ဒီအခြေအနေကမြန်မာစီးပွားရေးပေါ်မှာရိုက်ခတ်လာနိုင်တယ်လို့နယ်ပယ်အသီးသီးကကြွမ်းကျင်သူတွေကခန့်မှန်းလိုက်ပါတယ်ဒီကြောင့်ရန်ကုန်ကပေးပို့လာတဲ့သတင်းကိုကိုသားညင်ကိုပြောပြပေးမှာဖြစ်ပါတယ်ဗျာ။ February 18ရက်နေ့ကအာဆီယံနိုင်ငံသားရေးဝန်ကြီးများအစည်းအဝေးကတော့မြန်မာနိုင်ငံမှာပါဝင်ပေးကျင်းပခဲ့ပါတယ်။နိုင်ငံတကာရဲ့ PR တွေတိုက်တွန်းမှုတွေကိုလက်လျူပြုထားတဲ့စစ်ကောင်စီဘက်မှအာဆီယံလိုဒေသတွင်းနိုင်ငံတွေရဲ့တုံ့ပြန်မှုကလည်းသိပ်မကောင်းလာပါဘူး။မြန်မာအပါအဝင်အရှိတောင်အရှနိုင်ငံ10နိုင်ငံနဲ့ဖွဲ့ထားတဲ့အာဆီယံဖွဲ့ကြီးရဲ့အရေးကြီးအစည်းအဝေးတွေမှာစစ်ကောင်စီကိုမဖိတ်ကြားတော့တာဟာတဏမာဆက်ဆံရေးမှာကြာရှုံးမှုတစ်ခုဖြစ်တယ်လို့တိုင်းပြည်ရဲ့စီးပွားရေးကိုလည်းရိုက်ခတ်မှုတွေရှိလာနိုင်တယ်လို့ပညာရှင်တွေကမြင်ကြပါတယ်။အာဆီယံနိုင်ငံတွေရဲ့ယင်းနှိမ့်ညွှန်မှုကမြန်မာနိုင်ငံထဲမှာတိရုပ်လောက်များများဆဆမရှိပေမဲ့အာဆီယံပါဝင်နိုင်ငံတကာရဲ့အမြင်မှာပုံရိပ်ကျဆင်းမှုကတော့မြန်မာစီးပွားရေးလုပ်ငန်းရှင်တွေအတွက်စိန်ခေါ်မှုဖြစ်လာပါတယ်။ထင်ရှားတဲ့ဥပမာကိုပြရမယ်ဆိုရင်တော့ကမ္ဘာလှည့်ခီးသွားတွေမလာတော့တာအထက်ချုပ်လုပ်ငန်းတွေအထည်အဝင်နှဲသွားတာပြည်ပယင်းနှိမ့်ညွှန်မှုတွေအလျင်စလိုထွက်ကုန်တာမြန်မာလူသားခေါ်ယူမှုတွေကိုရှော့ချလိုက်တာနောက်ကျောင်းသားဗီဇာမပေးတော့တာINGO လိုမျိုးနိုင်ငံတကာကအစိုးရမဟုတ်တဲ့အဖွဲ့အစည်းတွေကသူတို့ရဲ့လုပ်ငန်းတွေကိုချုပ်ပစ်လိုက်တာစတဲ့ကဏ္ဍအသီးသီးမှာသိရောက်မှုတွေရှိခဲ့ပါတယ်။မြန်မာနိုင်ငံဟာလုံခြုံရေးအရစိုးရိမ်ရတဲ့အခြေအနေမှာရှိနေတော့မှမြန်မာခီးသွားလုပ်ငန်းကအခုချိန်ထိပုံမှန်မဖြစ်သေးဘူးလို့ခီးသွားလုပ်ငန်းရှင်များအသင်းရဲ့ဥရောပခီးသွားမြင့်တင်ရေးအဖွဲ့ကဒေါက်ကီသွဲဆိုးကပြောပါတယ်။တကယ်လို့ဒီ schedule flight တွေကျန်ပြီးတော့စိုးရိမ်နေတာမှခီးသွားလုပ်ငန်း inbound တွေစင်တာပြန်ပြီးတော့အခြေအနေအများကြီးတရားမိတ်အောင်လို့ထင်တယ်။မြန်မာနိုင်ငံမှာနိုင်ငံသားရှိတဲ့နိုင်ငံပေါ်ကဒေတာလေးမမြင်တတ်တဲ့အခါမှာ
safety of us ချင်ရပါတော့အဲ့ဒီကလေးမငြင်းငြင်းမလုံးလုံးမှုမရှိဘူးဆိုလို့ရှိရင်တော့ဖြီးသွားပဲဖြီးသွားမှတော့အနေနာမှာမဟုတ်ဘူးအဲ့ဒီအတွက်လည်းဖြီးတွေတန်သွားလို့ရပါပြီအဲ tourist တွေကို welcome လုပ်ပါတယ်ဆိုပြီးတော့ပြောဖို့ကအမတို့မှာအချက်အလက်တွေအများကြီးကြိုးပါအောင်မယ်အချိန်ကြီးနဲ့အများကြီးယူရပါအောင်မယ်ဆိုဒါတော့အမအမြင်ပါတော့မလေးရှားနိုင်ငံပိုင် Petronas နဲ့ Japan Mitsubishi ကုမ္ပဏီတွေကရဲတကုံသဘောတန်ငွေလုတ်ကွက်ထဲကသူတို့ထည့်ဝင်ထားတဲ့ဝေစုကိုပြန်ယူသိမ်းမယ်လို့ကြေညာခဲ့ပါတယ်။ဒါဟာမကြာသခင်တုန်းကအမေရိကန်စွမ်းအင်ကုမ္ပဏီ Chevron နဲ့ပြင်သစ်ကတူတက်ကုမ္ပဏီတို့မြန်မာနိုင်ငံကနေပြီးတော့လုပ်ငန်းတွေယူသိမ်းပြီးနောက်ဆက်တွဲဖြစ်လာတာပါ။နော်ဝေးဆက်သွယ်ရေးလုပ်ငန်း Telenor ကလည်းပြည်တွင်းကသူ့ရဲ့လုပ်ငန်းတွေကိုရောင်းဖို့ပြင်နေပါတယ်။ပြီးခဲ့တဲ့2021ခုနှစ်တစ်နှစ်တာလုံးကိုပြန်ကြည့်မယ်ဆိုရင် Bickensee နဲ့ Coca-Cola ဟာသူ့ရဲ့ယုံငန်းတွေကိုမူလနေရာမှာထပ်မံမငှားရမ်းတော့သလိုနော်ဝေးကုမ္ပဏီ KPL ဟာအဒန်နီစိတ်ကန်းရဲ့အထူးစီးပွားရေးစုံစီမံကိန်းကနေပြီးတော့နှုတ်ထွက်ခဲ့ပါတယ်။လန်ဒန်နဲ့ Lucky Strike ကုမ္ပဏီတွေလုပ်ငန်းရပ်ဆိုင်းသွားတာ Shell PLC ဟာပြီးခဲ့တဲ့နှစ်ကစပြီးတော့ license တက်တန်းမတိုးတော့တာ။ Australia Woodside Petroleum, တောင်ကိုရီးယားနိုင်ငံက POSCO, ပြင်သစ်က Vortolia, German Metro, Japan Tire Company, Bridgestone နဲ့ Australia ရဲ့ Myanmar Metals တို့စက်တိုက်ထွက်ခွာသွားတာတွေရှိခဲ့ပါတယ်။စက်မှုစုံတွေကတရုတ်ထဲချုပ်လုပ်ငန်းတချို့လည်းရန်နာသွားခဲ့ပါတယ်။နိုင်ငံခြားရေးသိမ်းမြုပ်နှံမှုက၈နှစ်တာအတွင်းမှာအနေဆုံးကိုရောက်နေခဲ့ပြီးတော့2021ခုနှစ်ထဲမှာစီးပွားရေးတွေဆုတ်ယုတ်သွားနိုင်တယ်လို့နိုင်ငံတကာငွေကြေးရမငွေအဖွဲ့ IMF ကခန့်မှန်းထားပါတယ်။ကမ္ဘောဒီးယားနိုင်ငံမှာဖေဖော်ဝါရီလ18ရက်နေ့အာဆီယံနိုင်ငံခြားရေးဝန်ကြီးအစည်းအဝေးလုပ်တဲ့အချိန်မှာပဲစစ်ကောင်စီနဲ့စီးပွားရေးအကျိုးတူပူးပေါင်းမှုတွေကိုရပ်တန့်ဖို့အာဆီယံနိုင်ငံတွေကိုနိုင်ငံရေးတက်ကြွတဲ့အဖွဲ့အချို့ကတိုက်တွန်းခဲ့ပါတယ်။နိုင်ငံတကာရဲ့စီးပွားရေးတန်ခါပိတ်ဆို့မှုစစ်ကောင်စီနဲ့ခက်ခွာခွာနေလိုမှုကပြည်တွင်းလုပ်ငန်းတွေအတွက်တော့အနည်းနဲ့အများဆိုလို့အကြက်တဲတွေ့နိုင်ပါတယ်။စီပွားရေးပညာရှင်ဦးတန်းစိုးဘောကဗီရာကသူ့ရဲ့အမြင်ကိုပြောပြပါရယ်။အောင်ကူက95ပုံကြီးလောက်ဆိုဒီမှာနေဒီဖိုင်နန်ရှယ်ကိုလိုက်ချက်ခံပုဂ္ဂလိကလုပ်ငန်းတွေရောစူရရဲ့ဖိုင်နန်ရှယ်ရောအကုန်လုံးချက်ခံအဲ့ဒါတွေကတော့ဒီမြန်မာလုပ်ငန်းရှင်တွေချောင်းအောင်ဖြစ်တဲ့အတွက်ဒါတွေကတော့ဒီလိုပြောရင်တော့ဒီကြဆိုင်ပြီးတော့ဒီသချင်းချင်းနဲ့ဒီကနေနဲ့ဘယ်လိုမဆုံးပါစီပွားရေးကကြတော့ဒီလိုအားတွေကင်တယ်လိုက်လို့ရှိရင်စီပွားရေးကမြန်မာနိုင်ငံရဲ့ကြံစည်အရေးရှိကြီးတွေကဘာမှမရှိတဲ့ကျတနာဒီအများကြီးကိုလာရှိရမှာစီကံလူကန်းလောက်ရှိပြီးတော့စီးပွားရေးကတုံ့နှောင်မှုတွေရှင်နှောင်မှုတွေဟိုဆန်ရှင်လောက်တာတွေတွားလို့ရရှိရင်တကယ်လုပ်ငန်းရှင်တွေနဲ့ဒီ company community တွေ company business တွေဘာမှမရှိဘူးအဲ့ဒါကိုခွက်ခွက်ကြဲကြဲမြည်ပြီးတော့ခွက်ခွက်ကြဲကြဲရှင်းရဖို့လို2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မြန်မာနိုင်ငံမှာအာဏာသိမ်းခံပြီးမကြာခင်မှာပဲစင်ကာပူဗဟိုဘဏ်ကမြန်မာစင်ကာပူအကြားပြစ်မှုမြောက်နိုင်တဲ့တန်တရာရှိဖွယ်ငွေလွှဲပြောင်းတဲ့ငွေစည်းစိမ်မှုတွေကိုအထူးသတိထားဆောင်ကြည့်ဖို့ညွှန်ကြားခဲ့ပါတယ်။စင်ကာပူငွေကြေးဆိုင်ရာစီမံအုပ်ချုပ်မှုအဖွဲ့ MAS ကလည်းငွေကြေးအန္တရာယ်ကာကွယ်ရေးအတွက်ခိုင်ခိုင်မာမာလုပ်ဖို့ဖြစ်လာနေတဲ့ငွေကြေးခွာချမှုတွေကိုပါသတိထားဆောင်ကြည့်ဖို့သတိပေးခဲ့တာပါ။မြန်မာလုပ်ငန်းတွေကိုငွေကြေးဆိုင်ရာကြံ့မှတ်မှုတွေစင်ကာပူဘက်ကပိုလုပ်လာပေမဲ့လက်ရှိထိတော့နှစ်နိုင်ငံကြားမှာငွေကြေးလေပတ်မှုတွေကရပ်တန့်မသွားသေးပါဘူး။ဒါပေမဲ့လည်းပြည်ပနဲ့ချိတ်ဆက်ဆောင်ရွက်ရတဲ့လုပ်ငန်းတွေမှာအချက်တည်းရှိလာတဲ့အကြောင်းစီးပွားရေးလုပ်ငန်းရှင်ဒေါက်တာဆိုးထွန်းက view ကိုပြောပါတယ်။လက်ရှိကတော့သွားတော့သွားနေပါတယ်တခုတော့ရှိတယ်သူကတော့ရင်းနှီးဆိုင်ရင်တော့ဒီသူရဲ့ဒီအနီမန်လေးလောက်ပြီးနေပတ်သက်တဲ့အာစီစဉ်မှုတော့ပုံပြီးများလာတာတွေ့တယ်ဒါပေမဲ့လည်းဇုံးဝကြီးရပ်တန့်သွားတာမျိုးတော့မရှိသေးပါဘူးဆောက်တော့ကျွန်တော်တို့တိုင်းကြီးကတော့ပြောရရင်တော့ဒီနိုင်ငံတကာရဲ့စီးပွားရေးပိတ်ဆို့မှုအမေရိကန်တဲ့ဆန်ဆင်မှုဒါတွေကြောင့်ဒီဘက်နဲ့ဆက်သွယ်ထုတ်ပြန်တဲ့နေရာမှာတော့နည်းနည်းလေးဆက်ကျဲပြီးရှိကြတာပေါ့စစ်ကောင်စီဘက်ကတော့နိုင်ငံရေးနဲ့စီးပွားရေးကိစ္စတွေကိုသူတို့ချမှတ်ထားတဲ့ရှေ့လုံငန်းစဉ်9ရက်အတိုင်းပဲဆက်သွားဖို့ရှိတယ်လို့သတင်းစာရှင်းလင်းပွဲတွေမှာပြောလို့ရှိပါတယ်။ယင်းနှိမ့်လှမှုတွေထွက်သွားရင်တော့မှမိဖက်နိုင်ငံတွေနဲ့ဆက်ပြီးတော့သူတို့ဆောင်ရွက်သွားနိုင်တယ်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းက VOA ကိုပြောခဲ့ပါတယ်။ဒါတော့ကျွန်တော်တို့ကလည်းပတ်လို့ရပါတယ်။ကျွန်တော်တို့လည်းပဲလည်းပတ်လို့ရကောင်းလည်းရနိုင်မယ်။လည်းပတ်လို့မရနိုင်ဘူးနေပညာအကူအညီတွေကိုလည်းအကူအညီနိုင်မဲ့ကျွန်တော်တို့ဟိုမိဖက်နိုင်ငံများနဲ့မိဖက်အဖွဲ့အစည်းများရှိတယ်လို့ပြောကြည့်ပါရစေ။တရုတ်နိုင်ငံပါဝင်အာရှနိုင်ငံများစုနဲ့ဖွဲ့ထားတဲ့ဘက်ဆုံစီးပွားရေးပူးပေါင်းဆောင်ရည် ASEP မှာမြန်မာနဲ့ကုန်တွယ်မှာမဟုတ်တော့ဘူးလို့နယူးဇီလန်နိုင်ငံကပြောပါရယ်။မြန်မာစစ်တပ်ရဲ့အာဏာသိမ်းအကြမ်းဖက်မှုတွေဒီမိုကရေစီကိုစစ်တုံးအောင်လုပ်တာတွေကိုနယူးဇီလန်ကထောက်ပြပြီးတော့တခြားဖွဲ့ဝင်နိုင်ငံတွေကိုဖေဖော်ဝါရီလ18ရက်နေ့မှာအသိပေးလိုက်တာပါ။နယူးဇီလန်နီးတူဖိလစ်ပိုင်နိုင်ငံကလည်းဒီကုန်တွယ်မှုမှာမြန်မာနဲ့မဆက်ဆံဖို့နောက်တရမှာဆုံးဖြတ်ခဲ့ပါရယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ပါဝင်ဂျာကာလာဆူယာ NUG နဲ့စစ်ကောင်စီတို့ကြားမှာတန်တမာရေးနီးလနဲ့ချင်းကပ်ဆေးဆက်ပြီးဖို့အာဆီယံလှည့်ကြဥထကမ္ဘောဒီးယားနိုင်ငံကတော့ကြိုးပမ်းနေပါတယ်။အာဆီယံနဲ့မြန်မာနိုင်ငံကြားကရှေ့မတိုးနောက်မဆုတ်တာအခြေအနေကိုကြော်လောင်းအောင်လုပ်နိုင်မလားဆိုတာစောင့်ကြည့်ရအောင်မယ်လို့လေ့လာသူတွေကပြောပါတယ်။အာဆီယံစီးပွားရေးအတိုက်အဝန်းမှာဝင်ဆက်နိုင်မှုဆိုရင်တော့အာဆီယံရဲ့သဘောထားကိုလည်းမြန်မာနိုင်ငံဘက်ကလည်းလျှော့ပြရမယ်လို့စီးပွားရေးလေ့လာသူတွေကမြင်ပါတယ်။
တမ္ပတ်ဒီပါ Institute ကပြည်သူ့ရေးရမူဝါဒလိလသုံးသက်တဲ့ပညာရှင်တူကတော့မြန်မာနိုင်ငံအနေနဲ့ရေရှည်မှာစီးပွားရေးကောင်းမွန်ဖို့ဆိုလို့ရှိရင်ဒေသတွင်းနိုင်ငံတွေနဲ့ဆက်ဆံရေးပြည်လည်ဖို့လိုတယ်လို့ပြောပါတယ်။အာဆီယံကရှင်းတင်ပြီးတော့လုပ်နေဆိုလို့ရှိရင်အာဆီယံနဲ့အနည်းဆုံးတော့စီးပွားရေးဆက်ဆံမှုကရှိရမယ်လေ။ဒါမှမရှိနိုင်ဘူးဆိုလို့ရှိရင်တန်းပြည်ကတော်တော့ပို့ခက်ခဲနေမယ်။ဟိုဟွန်ဆန်မနေ့ကဘရူနိုင်းရဲ့ဆိုလို့ရှိရင်ကမ္ဘောဒီးယားမြန်မာပြည်ရဲ့ဘုရားကျင်းရမယ်လို့ထင်ရတာပေါ့လေကမ္ဘောဒီးယားဥက္ကဋ္ဌဖြစ်တဲ့အချိန်မှာမှအာဆီယံကိုစင်ပြအောင်မဆက်ဆံနိုင်ဘူးဆိုလို့ရှိရင်ကိုယ့်ဘက်ကညံ့လာပဲစီးပွားရေးကိုပြန်မရှိဘူးလူထုကိုပြန်မရှိဘူးပြည်သူကိုပြန်မရှိဘူးတိုင်းပြည်ကိုပြန်မရှိဘူးပြည်တွင်းကတင်းမာမှုတွေနဲ့လူခွင့်ချိုးဖောက်မှုတွေကိုအာဆီယံဖွဲ့ကရှော့ချပေးနိုင်ဖို့အမေရိကန်ပါဝင်ဒီမိုစီလိုလာတဲ့အနောက်နိုင်ငံကြီးတချို့ကမျှော်လင့်ထားကြတာပါအထူးသဖြင့်တော့မြန်မာပြည်အာဆီယံဘုံသဘောတူညီချက်၅ချက်ကိုမြန်မာစစ်ကောင်စီဘက်ကလိုက်လျောလာဖို့တွန်းအားပေးနေကြပါတယ်။ဒါပေမဲ့လည်းအင်ဒီဂျီနိုင်ငံတွေရဲ့ပြည်ရင်းရေးမှာအကန့်အသတ်နဲ့ပဲကြောင်းဝင်နိုင်တဲ့အာဆီယံအဖွဲ့အစည်းနဲ့မြန်မာပြည်မှာဖြစ်ရှင်းဖို့ခက်ပါတယ်။အာဆီယံနိုင်ငံတွေကြားမှာလည်းမြန်မာပြည်ပေါ်မှာသဘောထားတွေကမတူညီကြပါဘူး။သမ္မတဂျိုးဘိုင်ဒန်ရဲ့ဖိကြားမှုနဲ့အမေရိကန်အာဆီယံ2 Take 3 အစည်းအဝေးကိုဝါရှင်တန် DC မှာတော့မကြာခင်လပိုင်းတွင်ပြုလုပ်ပွဲရှိပါတယ်။မနေ့ကအမေရိကန်အာဆီယံ Take 3 အစည်းအဝေးအပြီးသမ္မတ AB ရောရဲ့တရားထုတ်ပြန်ချက်ထဲမှာတော့အာဆီယံဖွဲ့ရဲ့ကြိုးပမ်းအားထုတ်မှုတွေကိုထောက်ခံထားပြီးတော့မြန်မာစစ်တပ်ရဲ့အာဏာသိမ်းမှုအကြမ်းဖက်မှုတွေကိုစိုးရိမ်တဲ့အကြောင်းပြောဆိုထားပါတယ်ခင်ဗျာ။ရန်ကုန်ကလာတဲ့သတင်းကိုကုသားညင်ဦးပြောပြခဲ့တာဖြစ်ပါတယ်။အခုကဆက်ပြီးတော့အပတ်စဉ်ကဏ္ဍတွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ဒီတဲကမှာရင်ဆုံးတော့မြန်မာနိုင်ငံတဝမ်းကလူခွင့်အခြေအနေကိုစူးစီးတင်ဆက်ပေးနေတဲ့တိုးတန်အစည်းအဝေးကိုနားဆင်ရမှာပါ။ဒီတစ်ပတ်မှာတော့လေကြောင်းတိုက်ပွဲနဲ့ဆေးပြေးဒုက္ခတွေရဲ့ဘဝအခြေအနေကိုတင်ပြပေးထားပါတယ်။ဒီစီဇန်ကိုတော့ Frontier မြန်မာဝိုင်းတော်သားတွေကစူးစီးတင်ဆက်ပေးထားတာဖြစ်ပါတယ်ဗျာ။မင်္ဂလာပါရှင်။မြန်မာနိုင်ငံတဝမ်းမှာရှိတဲ့လူအခွင့်အရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒို့အတန်အပတ်စဉ် Podcast အစီအစဉ်ကနေကြိုဆိုလိုက်ပါတယ်။ဒီစီဇန်ကို Frontier မြန်မာနဲ့ Foundation Hero Dero ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်။ဒီတစ်ပတ်မှာတော့မြန်မာနိုင်ငံရဲ့အရှိတောင်ဘက်ချမ်းမှာရှိတဲ့စစ်ဘေးရှောင်စခန်းတွေကိုစစ်ကောင်စီဘက်ကလေကြောင်းကနေပြင်မှတ်ထားတိုက်ခိုက်မှုတွေလုပ်လာတာကိုတွေ့ရပါတယ်။အဲဒီလိုတိုက်ခိုက်မှုတွေကြောင့်စစ်ဘေးရှောင်တချို့သေဆုံးရတာတွေရှိလာသလိုတခြားစစ်ဘေးရှောင်တွေကလည်းသူတို့ရဲ့အလုံးချုပ်ရေးအတွက်တောတောင်နေတဲ့ကိုထပ်မံထွက်ပြေးတင်းရှောင်နေကြရပါတယ်။ဒီဆောင်မကို Frontier မြန်မာရဲ့သတင်းထုတ်တွေကစူးစီးတင်ဆက်ထားတာဖြစ်ပါတယ်။အာဏာသိမ်းမှုကိုစန့်ကျင်တဲ့လက်နက်ကင်တော်လန်သူတွေနဲ့အာဏာသိမ်းစစ်တပ်ကြားတိုက်ပွဲတွေပြင်းထန်လာတာနဲ့အမျှစစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုတွေကိုပါခက်စိတ်စိတ်ပြုလုပ်လာပါတယ်။နောက်ဆက်တွဲရလဒ်ကတော့လုံခြုံနယ်လို့ယူဆရတဲ့စစ်ဘေးရှောင်စခန်းတွေမှာခိုလုံနေကြတဲ့သူတွေဟာလေကြောင်းကပစ်ခတ်မှုတွေကြောင့်စခန်းတစ်ခုပြီးတစ်ခုစီကိုထွက်ပြေးတိမ်းရှောင်ရင်းအသက်ရှင်တန်ဖိုးရုန်းကန်နေထိုင်နေကြရပါတယ်။နိုင်ငံတော်မှလည်းပြင်းထန်တဲ့တိုက်ပွဲတွေကြောင့်စစ်ဘေးရှောင်ရသူဦးရေကလည်းမြင့်တက်နေစေပါမတဲကမြန်မာနိုင်ငံအရှိတောင်ဘက်ချမ်းမှာရှိတဲ့ကရင်နီပြည်နယ်ဖရူဆူမြို့နယ်မိုးဆူကြီးရွာကဒေသခံတူပါ2021ခုနှစ်ဒီဇင်ဘာလအတွင်းကသူတို့ရွာအနီးမှာစစ်တပ်ကအရက်သားပြည်သူ30ကျော်ကိုအစုလိုက်ပြုံလိုက်မိရှို့တပ်ဖြတ်တဲ့ဖြစ်စဉ်ဖြစ်ပွားခဲ့ပြီးတဲ့နောက်မှာတော့သူတို့ဟာရွာမှာမနေရတော့ပဲဖရူဆူမြို့အနောက်ဘက်ချမ်းကစစ်ဆောင်စခန်းတွေစီကိုသူတို့မိသားစု၄ဦးထွက်ပြေးခိုလုံခဲ့ပါတယ်အဲ့ဒီမှာစစ်ဆောင်မီတလားမပြည့်ခင်ဇန်နဝါရီ19ရက်နေ့မနေ့တနားရီဝင်းကျင်မှာတော့သူတို့နေတဲ့ရီခီဘူးစစ်ဆောင်စခန်းပေါ်ကိုစစ်တပ်ကလေယာဉ်နဲ့ပုံကျဲခဲ့ပါတယ်။ဟိုလေယာဉ်လာခဲ့လေယာဉ်လာတော့မိပိတ်ထလိုက်တာမိရလည်းပိတ်လိုက်တရားဘဝကျတာပေါ့။ဘဝကျတဲ့ခါမိရပိတ်လေပိတ်လေဆိုတာမထားရင်အဲ့ရပုံမှာငုတ်တော့ဆန်နေကြည့်တယ်လေ။မတဲဟာသူ့ရဲ့နှစ်လသားအရွယ်ကလေးကိုနှုတ်တိုက်ပြီးအေးအဝင်းချိန်မှာပဲဒီဘုံကျဲတိုက်ခိုက်မှုနဲ့ကြုံခဲ့ရတာပါမသေးတို့ခုလုံနေတဲ့စစ်ဆောင်စခန်းမှာလူရေ400ခန့်ရှိပြီးလေရင်ဘုံကမသေးတို့မူစုကြီးရွာသားတွေခုလုံနေတဲ့အဆောင်ကြီးပီဒီယာဝန်ကျင်လောက်မှာကြာရောက်ပောက်ကွဲခဲ့တာပါကျေလောင်တဲ့ပောက်ကွဲတဲ့နဲ့အတူမြေပြင်မှာ၅ဘေခန့်နဲ့တဲ့တွင်ကြီးဖြစ်ပေါ်ခဲ့ပြီးမူစုကြီးရွာကအသက်၁၀နှစ်ကျော်အရွယ်မင်းကလေးညီမနှစ်ဦးနဲ့အသက်50ခန့်အရွယ်အမျိုးသားတဦးတို့ဘုံစားထိမှန်သေဆုံးခဲ့ပါတယ်စစ်ဆောင်စခန်းမှာခိုလုံသူတွေဟာအဲ့ဒီနေရာမှာဆက်မနေရတော့ပဲတောတောင်နဲ့အခြားနေရာတွေကိုကစင့်ကလေးကထွက်ပြေးခဲ့ကြရပါတယ်။အဲ့မှာစစ်ဆောင်စခန်းမှာဆက်နေခိုးတော့ဖြစ်တော့လေတောက်လိုက်လေအဲ့လေးရဲ့တက်ကြတာနဲ့
တောက်ရခုချီလေးရတန်းနဲ့ဆဲနေတယ်တောက်ဆေးပေါက်ရတယ်အဲ့ဒါကြောင့်ဒီဖက်ရောပြပြောင်းလာတာအစာထက်တော့မဝေရတော့တောက်သွားပြီသူကနေလာခဲ့တာပေါ့ပစ္စည်းကတော့နမတဲလူကရည်ပြေတာပေါ့မင်းနဲ့ချက်နေကြချက်ပြေးလိုက်တာပေါ့အဲ့ဒီနေ့ကသူတို့စစ်ဆောင်စခန်းအနီးနားတွင်ပုံကျဲခံရတာမဟုတ်ပဲရီကီဘူးစစ်ဆောင်စခန်းကလူမနေသေးတဲ့အခြားအဆောင်တစ်ခုပေါ်ကိုလည်းပုံကျဲရောက်ခဲ့ပါသေးတယ်တိုက်ပွဲတွေမရှိတဲ့အပြင်စစ်ဆောင်စခန်းမှန်တည်တာနေရာတောင်ဘုံကျဲတိုက်ခတ်ခံရတာကြောင့်ရီခီဘူးစစ်ဆောင်စခန်းအပါဝင်အနားတစ်ဝိုက်မှာရှိနေတဲ့အခြားစစ်ဘေးဆောင်စခန်းကစစ်ဆောင်တွေဟာစိုးရိမ်မှုတွေမြင့်တက်ပြီးထိတ်လန့်ရှောင်ပြေးကြတယ်လို့ဖရူဆိုမျိုးအနောက်ဘက်ခြမ်းစစ်ဘေးဆောင်ကူညီဆောင်ရှောက်ရေးကော်မတီကတာဝန်ရှိသူတို့ကပြောပါတယ်ခုကအဲ့ဒီစစ်ဆောင်စခန်းတစ်ခုလည်းဖြစ်သွားတော့ကျန်ခံရတာဖြစ်သွားတော့ဒီတခြားသောစစ်ဆောင်စခန်းတစ်ခုကလည်းအရင်ကြီးရောနော်ဒီစစ်ဆောင်စခန်းကလည်းကြာတဲ့ခုတစ်ခုလည်းဒါတခြားသောဒီအခြေအမှရှိတဲ့စစ်ဆောင်စခန်းကလည်းဒီလိုလည်းရှိကုန်တယ်မနော်အမှန်တကယ်ရောလည်းခုနကကျွန်တော်ပြောတဲ့ဒီကောင်းလေးမျိုးမျိုးတော်မဲ့လေးမျိုးမျိုးမျိုးရှိကုန်ကြတယ်ဘုံတော့ဆိုတော့ကျွန်တော်ဒါမှပြောလို့လည်းများတော့ဘုံတော့ဒီလိုလည်းချေရတဲ့ဘက်ကတော့ဒီကောင်းဆောင်ရတဲ့ဖြစ်ကြကြတယ်နော်အထိတ်တလန့်နဲ့ကစင့်ကလေးအထွက်ပြေးခဲ့ကြပြီအခုလိုထပ်ဆင့်ရွှေ့ပြောင်းရတာဒီကြောင့်စစ်ဆောင်သူတွေအတွက်အေးတဲ့ရာသီဥတုအတွင်းမှာနေထိုင်နိုင်မှုအမိုးကာဆောင်အနှွေးတွေနဲ့စားတောက်ခုံလိုအပ်ချက်တွေအများကြီးရှိတယ်လို့သိရပါဗျ။ဒီစစ်ဆောင်တွေရဲ့အနေထားကတော့လောလောဆယ်ကကျွန်တော်တို့ပြည်နယ်ထဲမှာကဒီစစ်တပ်နေမကဘူးပေါ့နော်ကျွန်တော်တို့ဒီစားဝတ်နေရေးပေါ့ဒီကဝလူသားချင်းစာနာမှုအထောက်ပံ့တွေပြတ်လတ်တာတည်တောင်းနေပေါ့နော်ကျွန်တော်စပြီးတော့ခံစားခံနေရပြီ။အကြောင်းလို့ရှိရင်ကျွန်တော်တို့ကုန်တယ်မှုစီးကြောင်းကငကိုတုံးကရကော်မျိုးတော်ကကြံနေတဲ့အချိန်မှာတော့ကျွန်တော်နည်းနည်းပါးပါးအားကျွန်တော်တို့ရပြီးတယ်အခုကတော့လွယ်ကော်မျိုးပေါ်မှာစစ်နေရင်ဖြစ်သွားတဲ့အတွက်ကျွန်တော်တို့ဒီတခြားဒီနယ်တွေဒီတားတွေကလည်းကုန်စည်စည်မှုတွေကလည်းပြတ်လာတာပေါ့နော်မရှိတော့ဘူးဒီအတွက်သူတို့အတွက်ဒီလူသားချင်းစာနာတဲ့ထောက်ပံ့တွေကလည်းအရေးပေါ်ပေါ့နော်ကျွန်တော်တို့လိုအပ်နေတာရှိတယ်ကယင်းမျိုးသားတိုးတက်ရေးပါတီ KNPP ရဲ့အတွင်းရေးမှူးနှင့်ဦးအောင်စံမင်းကလက်ရှိကယင်းပြည်ကစစ်ဆောင်တွေရဲ့အခြေအနေတွေကိုပြောပြခဲ့တာပါ2022ခုနှစ်တလပိုင်းကစတင်ပြီးကယင်းပြည်ကိုစစ်တပ်ကလေကြောင်းထိုးစစ်ဆင်မှုတွေပို့လုပ်လာပြီးဘုံကျဲတိုက်ခိုက်မှုတွေကိုအရက်သားပြည်သူတွေရှိနေတဲ့ပြည်နယ်ရဲ့မြို့တော်လွန်ကော်မြို့အပါဝင်ဒီမော့စုမြို့ဖရူဆိုမြို့နဲ့ဖေကုံမြို့နယ်တွေမှာပြုလုပ်နေတယ်လို့ကရင်ဒီအမျိုးသားကာကွယ်ရေးတပ်ဖွဲ့ KMDF ရဲ့စစ်ရေးသတင်းဖော်ပြချက်တွေကသိရပါတယ်။အရင်ကကရင်ပြည်ပြည်မှာစစ်ဘေးရှောင်ဥယျာဉ်3,000ဝန်းကျင်ရှိရာကနေအခုလေကြောင်းတိုက်ခိုက်မှုတွေကြောင့်စစ်ဘေးရှောင်ဥယျာဉ်6,000လောက်တိုးလာတဲ့အတွက်လက်ရှိစစ်ဘေးရှောင်ဥယျာဉ်က13,000ကျော်အထိရှိလာရဲလို့ KMPPC ကသိရပါတယ်။ကရင်ပြည်လိုပဲကရင်ပြည်နယ်အတွင်းမှာလည်း KNU ထိန်းချုပ်နေမြေတွေမှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေပြုလုပ်နေပါတယ်။ဒီဇင်မာလာအတွင်းကစစ်တပ်ကပြင်းထန်တဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေလုပ်ခဲ့တဲ့ KNU တပ်မ6နေမြေအတွင်းက၄ကီကောမြို့သစ်တိုက်ပွဲတွေကြောင့်ဒုသခံတောင်းနေချီစစ်ပီးတင်ဆောင်ခဲ့ရပါတယ်။ကုန်းချောင်းကနေလက်နက်ကြီးနဲ့ပြစ်ခတ်တိုက်ခိုက်မှုတွေနဲ့လေချောင်းကနေဘုံကျဲတိုက်ခိုက်မှုတွေကြောင့်ဒုသခံတွေကဘေးလွတ်ရာစီကိုအစဉ်အဆက်စစ်ဆောင်ခဲ့ကြရပါတယ်။ဘူစိန်ကထိုင်းမြန်မာနယ်စပ်ကစစ်ဆောင်တွေကိုအကူအညီပေးနေတဲ့သူတူပါ။၄ကီကောကနေရှိလာတဲ့လူတွေအကုန်လုံးကမဝါကီကိုရောက်ကြတယ်မဲဝါကီကိုတီးရပေါ့မဲဝါကီကနေပြေးတဲ့အခါမှာမဲဝါကီကအကုန်လုံးလူတွေကပြုံသွားတာပေါ့ရွာပေါင်းတွေအကုန်လုံးပြုံနေမဲဝါကီကလူတွေကဖလူကြီးဖလူကြီးတွေပြန်ရှောင်နေအဲ့ဒီလိုတဆင့်ချင်းရှောင်နေရှောင်တော့ဘာဖြစ်လို့ရှောင်တော့အတိတ်ကသူကဒီလက်နက်ကြီး၃နာရီလင်ရင်၃နာရီကြောင်ရှောင်သွားတာနေဆက်အတိစစ်တပ်ဘက်ကထိုးစစ်တိုက်ခိုက်မှုတွေရှိခဲ့တာကြောင့်စစ်ရှောင်အများစုဟာထိုင်းမြန်မာနယ်စပ်တောင်ရင်မြစ်ကမ်းတစ်ဘေးမှာကိုယ်အစီအစဉ်နဲ့ကိုဖြစ်တယ်လို့ပုံရှောင်နေကြတယ်လို့မြစ်ကိုဖျက်ပြီးထိုင်းဘတ်ချန်ခိုလုံသူတွေကလည်းထိုင်းစစ်တပ်နဲ့တွေ့မှာဆိုလို့ရှိုရီကျူတော်ရီတွေမှာစိုးရင်ထိတ်လန့်မှုတွေနဲ့ပုံရှောင်နေကြရပါတယ်။ဘူစိန်ကတော့စစ်ပေးရှောင်သူတွေအတွက်လုံခြုံစိတ်ချရတဲ့နေရာတနေရာရဖို့မျှော်လင့်နေပါတယ်။အတိတ်ကသူတို့ရှောင်ရမဲ့နေရာပေါ့အတိတ်ကြပေါ့နော်။ဒီကလာဘယ်လောက်ကြာအောင်လဲဆိုတာမသိဘူး။ဒီလိုမျိုးသူတို့ခဏခဏထားရှိရတဲ့အခါမှာသူတို့အရင်အခက်ခဲဖြစ်တယ်။တက်ကြီးရုပ်တွေရတဲ့အများကြီးပါပေါ့နော်။ကလေးတွေပုံတယ်ဒီအဲ့လိုမျိုးတွေပါတဲ့အခါမှာကြတော့အဓိကနေရာအတ္တိကလုံလုံကြုံကြုံနဲ့ရှောင်လို့ရမယ့်နေရာပေါ့နော်ဒီနေရာကိုမြန်မာဘက်ချမ်းဆွေနဲ့ဒီနေရာကိုစစ်ကြောင်းမထူးပဲနဲ့နေတာမျိုးလူတွေကြောင်းမတိုက်ခဲ့ပဲနဲ့နေတာမျိုးလူထိုင်းမဲ့ကျမ်းမာဆွေနဲ့ဒီထိုင်းရတာပဲနေရာကိုလက်ခံထားပြီးတာမျိုးလူနားလည်ထားပြီးတာမျိုးလူဆိုရင်တော့ပို့အဆင်ပြေတာပေါ့စစ်ကောင်စီဘက်ကလေကြောင်းတိုက်ခတ်မှုတွေနဲ့ပတ်သက်လို့ကရင်ဒီနဲ့ချင်းတိုင်းဒေသလက်နက်ကင်၃ဘွဲက
စီရီအရာလေးရီမပြန်တန်းအောင်နဲ့စစ်ဆောင်စခန်းစေယုံစီကနဲ့စာတင်ချောင်းတွေလိုနေရာမျိုးတွေကိုနိုင်ငံတကာအာမခံမှုနဲ့အရက်သားပြည်သူတွေကိုအကာအကွယ်ပေးနိုင်တဲ့ safe zone တွေတိတိကျကျသတ်မှတ်ပေးဖို့ဇန်နဝါရီ20ရက်စွဲနဲ့ထုတ်ပြန်တောင်းဆိုထားပါတယ်။အဲ့ဒီထုတ်ပြန်ချက်မှာပါဝင်တောင်းဆိုထားတဲ့ KNPB ရဲ့အတွင်းရေးမှူးဦးအောင်စံမြင့်ကအခုချိန်ကြီးကတော့ကျွန်တော်တို့လူပြောမယ်အသက်ဘေးအန္တရာယ်ကတော့ကျွန်တော်တို့တကယ်ကိုဟို red line မှာရောက်နေပြီကျွန်တော်တို့ရာဂိုင်းနှုံးရဆိုတော့တရားရာဂိုင်းနှုံးတော့ဖြစ်နိုင်တယ်ဒီနေ့အသက်ရှင်နေမယ်နောက်နေ့အသက်မရှိတော့တာတွေအများကြီးဖြစ်သွားနိုင်တယ်ပေါ့နော်ကျွန်တော်တို့အကက်ကတော့ right to life ဆိုတဲ့အသက်ရှင်ပိုင်းနဲ့လူသားတူအနေနဲ့အဲ့ဒီရဲ့အခွင့်အရေးကတော့ကျွန်တော်ရှိမှလုံးဝမရှိတော့ပါဘူးအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့လူခွင့်ရေးဝန်ကြီးဌာနကထုတ်ပြန်ချက်မှာတော့နိုင်ငံတွင်းမြို့နယ်ပေါင်း44မြို့နယ်မှာလေကြောင်းတိုက်ခိုက်မှုတွေခံရတယ်လို့ဖော်ပြထားပါတယ်။လူသားချင်းစာနာမှုအကူအညီတွေပေးနေတဲ့ UNOCHA ရဲ့ February 2ရက်နေ့အထိစာရင်းမှာတော့မြန်မာနိုင်ငံတဝန်းတိုက်ပွဲတွေကြောင့်လူဦးရေ 4,250 ကျော်ဟာထွက်ပြေးတိမ်းရှောင်ခဲ့ကြတယ်လို့ဖော်ပြထားပါတယ်။မိုးဆူကြီးရွာကမတဲကတော့သွေးပက်စရာညတညကိုကြုံရပြီးတဲ့နောက်စိတ်မလုံခြုံမှုတွေကိုခံစားနေရပါတယ်။ချင်းချော်ရဲ့ဘဝမျိုးမလို့ချီတော့到了比班哈你到了到了你哎呀说过一个我过一个别老外说说过第一了第一下来过表的我你呀过一年过你呀一进来的那表情了我ခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ခဲ့ရလို့ကျင်းနဲ့မယ်လို့ဒိုးအတန်အဖွဲ့သားတွေကမျှော်လင့်ပါတယ်ဒီဆောင်မှမှာလုံခြုံရေးအခြေအနေတွေကြောင့်နာမည်တချို့ကိုပြောင်းလဲအသုံးပြုထားပါတယ်ဒိုးအတန်ပတ်စဉ်အတန်လွှင့်အစီအစဉ်ကို Frontier မြန်မာရဲ့ website နဲ့ Facebook စာမျက်နှာတွေအပြင်ဒိုးအတန်ရဲ့ Facebook စာမျက်နှာ SoundCloud YouTube iTunes တို့ကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်တယ်လို့VOA ကထုတ်လွှင့်တဲ့ Radio အစီအစဉ်မှာလည်းစနေနေ့ည9:00 ကနေ 10:00 အတွင်းနဲ့တနင်္ဂနွေနေ့နံနက် 6:00 ကနေ 9:00 အတွင်းမှာလည်းနားဆင်နိုင်ပါတယ်ဒီအစီအစဉ်ကိုအလှရှင်တွေကပံ့ပိုးကူညီထားပြီး Frontier မြန်မာနဲ့ Foundation Hero and Dero ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်ဒိုးအတန်အစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်Frontier မြန်မာဝိုင်းတော်သားတွေစူးစီးတင်ဆက်ပေးထားတဲ့ဒိုးအတန်အစီအစဉ်ကိုနားဆင်ကြရတာဖြစ်ပါတယ် VOA ကနေစနေနေ့ညပိုင်းမြန်မာဘာသာအစီအစဉ်တွေကို Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေတာဖြစ်ပါတယ်ခင်ဗျာ VOA မြန်မာပိုင်းရဲ့ထုတ်လွှင့်ချက်တွေကို Smartphone တွေပေါ်ကနေနားဆင်နိုင်ဖို့ VOA Bambies App ကို Download လုပ်ရယူနိုင်ပါတယ် Android Address ဆိုရင် Google Play App Store မှာ VOA Bambies လို့ရှာပြီး Download လုပ်နိုင်တယ်လို့ iPhone တွေအတွက်လည်း Apple App Store မှာ Download လုပ်နိုင်ပါတယ် VOA Burmese app မှာ VOA မြန်မာပိုင်းကထုတ်လွှင့်နေတဲ့အစီအစဉ်တွေကိုထုတ်လွှင့်နေချိန်မှာတိုက်ရိုက်နားထောင်လို့ရတယ်လို့သတင်းဆောင်ပါတွေအပတ်စဉ်အစီအစဉ်တွေကိုလည်းအစဉ်ပြေတဲ့အချိန်မှာနားဆင်နိုင်ပါတယ် VOA American သံကနေ2022ခုနှစ် February 19ရက်စနေနေ့ညပိုင်းမြန်မာဘာသာအစီအစဉ်တွေကိုည9:00ကနေ 10:00 အထိ line to meter 1925 30နဲ့ line line meter 190တို့ကနေဆက်ပြီးတော့အတန်လွင့်ပေးနေပါတယ်။အခုကဆက်ပြီးတော့အပတ်စဉ်ကဏ္ဍတွေကိုဆက်ပြီးတော့ထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်။အရင်ဆုံးတော့ဦးတမောင်သံတင်ဆက်ပေးတဲ့ Democracy လူခွင့်ရင်းနဲ့ခေပြိုင်ကဘာအစီအစဉ်ကိုတင်ဆက်ပေးမှာပါ။မြန်မာနိုင်ငံက Kirin Japan Beer Company ထွက်ခွာသွားတဲ့အခါမှာလွယ်လွယ်နဲ့စားထိုးလို့ရတဲ့လုပ်ငန်းဖြစ်ပါတယ်လို့စစ်ကောင်စီကပြောပါတယ်။နိုင်ငံတကာနိုင်ငံအတွက်နိုင်ငံသားယင်းနှီးမြုပ်နှံမှုရဖို့ဒီလောက်လွယ်ကူပါသလားဒီမိုကရေစီလူခွင့်ရေးနဲ့ဘလို့ပတ်သက်နေပါသလဲနယူးဇီလန်နိုင်ငံမြောက်ပိုင်းမှာရှိတဲ့မက်ဆေးတက္ကသိုလ်ကပါရဂူဘွဲ့ကျောင်းသားကိုကျန်ထူးနဲ့ဥတမောင်တန်းကမေးမြန်းတင်ပြထားပါတယ်ခင်ဗျာဒီမနက်ကနောက်ဆုံးထွက်ခွာသွားတဲ့နိုင်ငံတကာကုမ္ပဏီတစ်ခုကတော့Kirin Japan Beer Company ဖြစ်ပါKirin ဟာစစ်တပ်ရဲ့ဥပိုင်ကုမ္ပဏီနဲ့ဖက်ဆက်လုပ်ငန်းတရားဖွဲ့စည်းခဲ့ပြီးမြန်မာဘီယာကိုထုတ်လုပ်ခဲ့ပါလေစစ်တပ်ရဲ့ဥပိုင်ကုမ္ပဏီနဲ့ငင်းပွားနေလာပြီးကိုဖြည့်ရှင်းနိုင်မယ်မျှော်လင့်ချက်ရှိတော့တဲ့အတွက်အခုလိုဆုံးဖြတ်ရတာဖြစ်တယ်လို့ကုမ္ပဏီကဆိုပါတယ်ဒါပေမဲ့ယင်းနှိမ့်တော်မှုနဲ့နိုင်ငံခြားဆက်ရေးဝန်ကြီးဌာနကတော့ဒါဟာအစားထိုးရလွယ်တဲ့လုပ်ငန်းဖြစ်တယ်ဒီလိုရင်းနှီးမြှုပ်နှံမှုမျိုးဟာထုတ်လုပ်မှုကိုတွန်းအားဖြစ်စေတဲ့ရင်းနှီးမြှုပ်နှံမှု productive investment မျိုးမဟုတ်ပါဘူးလို့ပြောပါတယ်။နိုင်ငံခြားရင်းနှီးမြှုပ်နှံမှုတရရဖို့ဆိုတာဒီလောက်ပဲကူပါသလား။ရင်းနှီးမြှုပ်နှံမှုတရရဲ့အနက်ရှာဟာဘယ်လောက်ထိရှိပါသလဲ။
ဒီမိုကရေစီလူခွေရေးကိစ္စတွေနဲ့လို့ပတ်သက်နေပါမယ်လေဒီပတ်ဒီစီစဉ်မှာဆွေးနွေးပေးဖို့ဖိတ်ခေါ်ထားသူကတော့ကိုချက်ထူးဖြစ်ပါတယ်ကိုချက်ထူးကလေယာစီးပွားရေးဆရာပါလီဘူဘက်ယူဖို့စ조사နေတဲ့စာရန်ပြုစုနေတဲ့ကျောင်းသားတယောက်ပါနယူးဇီလန်နိုင်ငံမြောက်ပိုင်းပါမွန်စတမ်နော့ဘ်ဒိုမှာရှိတဲ့မက်ဆေ့ယူနီဗာစီတီမှာပညာသင်ယူနေသူဖြစ်ပါတယ်ကိုချက်ထူးနဲ့ကျွန်တော်အခုလို Zoom ကနေမေးမြန်းဆွေးနွေးခဲ့ပါတယ်အဲ့တော့မင်္ဂလာပါကိုချက်ထူးရေအာမင်္ဂလာပါဆရာဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ဒီနေ့မြောက်လမ်းမှုအတွက်ဒီမိုကရေစီနဲ့လူ့ခွင့်ရေးဟာဒါကိုချက်လေ့လာနေတဲ့အခါမှာဘလို့ရေးပါလဲဘလို့ရေးပါတာကိုတွေ့ရတယ်နိုင်ငံတကာဂျီနီမြို့နယ်မှုဝင်လာတဲ့အခါမှာအဓိကမျှော်လင့်တာကတော့နံပါတ်1ဂျီနီမြို့နယ်မှုအရင်းကြီးရမယ်နံပါတ်2ကနည်းပညာရမယ်နံပါတ်3ဥမာကျွန်တော်ဈေးကွက်ရမယ်နောက်အလုတ်ကင်ခွန်လန်းတွေရမယ်ပေါ့ဆက်တဲ့ပြေကျွန်တော်တို့ဒါကျွန်တော်တို့ရဲ့ဂျီနီညွန့်နမှုကိုလက်ခံတဲ့နိုင်ငံတွေရဲ့အဓိကမျှော်လင့်ချက်ပြီးပေါ့တာဝန်ယူမှုတာဝန်ခံမှုရှိတဲ့ဂျီနီညွန့်နမှုနဲ့တာဝန်ယူမှုနည်းတဲ့ဂျီနီညွန့်နမှုတာဝန်ယူမှုမရှိတဲ့ဂျီနီညွန့်နမှုဆိုပြီးတော့အဲ့လိုမျိုးမျိုးရှိနိုင်တယ်ဒီရင်တို့လိုကုမ္ပဏီတွေဆိုရင်ပုံမှန်အားဖြင့်တော့ကျွန်တော်တို့ကတာဝန်ယူမှုရှိတဲ့ဂျီနီညွန့်နမှုတွေလို့ကျွန်တော်ယူဆလို့ရတာပေါ့ဘာလို့ယူဆလို့ရလဲစစ်ကောင်စီကလူအခွင့်အရေးချုပ်ဖောက်မှုတွေရှိတယ်အဲ့ဒါလည်းတို့ကတူတက်ကောင်းမလာတာမရှိသေးဘူးဆိုပြီးအရင်တော့ငါလည်းပြောထားဘူးလေဒီထွက်ကနေလည်းပြောတယ်လို့ကျွန်တော်ထင်တယ်အဲ့တော့တို့ကဒီလူအခွင့်အရေးစံနှုန်းတွေကိုလည်းတန်ဖိုးထားတဲ့အာယင်းညွန့်နှံမှုတွေပေါ့ဆရာယင်းညွန့်နှံမှုလို့ပြောတဲ့အခါမှာတို့ကွန်ပစ္စည်းတစ်ခုပေါ့ဆရာဒီဟာဆိုရင်ဒီဟာလေးတစ်ခုလေးကိုကျွန်တော်ကြည့်လို့မရဘူးဒီမှာ chain တစ်ခုလုံးရှိမယ်သူ့မှာလုံနေတဲ့ဝန်ထမ်းတွေရှိမယ်စသဖြင့်ပေါ့ဒီလိုခါပါကြရင်ကျွန်တော်တို့ကဒီလူအခွင့်အရေးဒီအပေါ်မှာဝန်ထမ်းတွေအပေါ်မှာထားတဲ့လူအခွင့်အရေးစံနှုန်းတွေနောက်ပြီးတော့ဒီစားသုံးသူတွေအပေါ်မှာထားတဲ့လူအခွင့်အရေးစံနှုန်းတွေပေါ့ဒီလိုစံနှုန်းတွေနဲ့ကြည့်ပြီးတော့လုံးပဲကုမ္ပဏီတွေကထွက်သွားမယ်ဆိုရင်ကျွန်တော်တိုင်းပြည်အတွက်တချို့နစ်နာစရာတွေရှိတယ်။ဥပမာအရင်းနှီးလို့ဆိုရင်အရင်းနှီးကတော့အလွယ်တကူအစားထိုးလို့ရကြရမယ်။ဒါပေမဲ့ဒီလိုစံနှုန်းနဲ့ဖြစ်လာတဲ့ရှိတဲ့ပြည်စုံတဲ့ယင်းညွန့်နှံမှုတွေအစားထိုးဖို့ဆိုတာကတော့ထင်တော့လွယ်ချင်မှလွယ်လိမ့်မယ်ဆရာအဲ့လိုမျိုး။ဟုတ်ပါတယ်။ဆိုတော့ကိုချန်ကလေယာစိုက်ပျိုးရေးမှာထလုံးမှု90တချောက်ကိုလေ့လာနေတဲ့ပါတကူဘွဲအကြောင်းသားတယောက်ဖြစ်တယ်။ဟုတ်ကဲ့ပါဆရာ။ဘလို့ဘုံဝင်စက်တချောက်မှာပေါ့ဒီမိုကရေစီနဲ့လူခွင့်ရေးတတိပြောလို့ရှိရင်အဲ့ဒီထုံးလို့ဘုံဝင်စက်တချောက်မှာပါနေတဲ့ဆက်ဆက်နေတဲ့လူပုဂ္ဂိုလ်တွေရဲ့သဘောသူတို့သဘောကိုလက်ခံတာသူတို့စာနာကိုဖြည့်ဆည်းပေးတာပြီးရင်သူတို့ကိုလူတယောက်လိုသဘောထားပြီးဆက်ဆက်ဒါတွေကဘလို့ရေးကြည့်လဲကိုကြံနေတာအနေနဲ့လေ့လာချက်အရာကိုလည်းနွယ်ပြီးပြောပြပါအောင်ကျွန်တော်လေ့လာတာကတော့ဒီမြန်မာနိုင်ငံမှာရှိတဲ့ကျောင်းရဲ့တံပိုးခွင့်ဆက်ကိုကျွန်တော်လေ့လာတယ်လေ့လာတဲ့အခါကျတော့ဒီတံပိုးခွင့်ဆက်မှာပါနေတဲ့အများစုရဲ့အကျိုးစီးပွားတွေကိုရေရှည်ဖွံ့ဖြိုးတိုးတက်နိုင်အောင်လုပ်နိုင်မှာပဲကျွန်တော်တို့ကကောင်းမွန်အောင်လုပ်နိုင်မှာခွင့်ဆက်ကြီးတစ်ခုကဖွံ့ဖြိုးတိုးတက်မယ်ပေါ့ညူယိုရှိတချို့နိုင်ငံတွေကအကြီးသေးကန့်တချက်ရှိတဲ့နိုင်ငံတွေရှိတယ်ဒီဈေးကွက်ချေပြတ်မှုတော့ဆိုကျွန်တော်အကြီးသေးဆိုလည်းအကြီးသေးပဲဆိုင်ရာကောင်းကောင်းထုတ်လုပ်နိုင်မှုလိုတယ်ပေါ့ဒီအဲ့လိုတစ်ခုခုချွင်းလိုက်တာနဲ့ကျွန်တော်တို့ကဒီခွင့်ဆက်ကြီးကတိုးတက်ဖို့အတွက်နည်းလေးခက်သွားတဲ့အပိုင်းမှာရှိတယ်ဒီရင်ကုမ္ပဏီလိုဟာမျိုးပြောမယ်ဆိုရင်အဲ့လိုပဲအလွဲတကူအစားထိုးလို့ရပြီပဲလေတချို့အရာတွေကအစားထိုးလို့မရတာကဥပမာအရည်သွေးဆိုရင်အရည်သွေးကိုသူ့လောက်ကောင်းနိုင်တဲ့အရည်သွေးမျိုးထုတ်နိုင်မလားဒါမှမဟုတ်နောက်တစ်ခုကတော့အရည်သွေးထုတ်လို့နိုင်ရင်တော့ပုံရိပ်ဆိုတာရှိသေးတယ်ဆရာပုံရိပ်ဆိုတာကကျတော့ကျွန်တော်တို့ဒီဥပမာကီရင်ကနိုင်ငံတကာမှာပုံရိပ်ကောင်းပြီးသားတစ်ခုဆိုရင်နောက်ထပ်ဟိုမတိမထင်ရှားတဲ့ယင်းနှိမ့်ညွန့်မှုယင်းနှိမ့်ရှိတဲ့လူတယောက်ကဝင်ပြီးယင်းနှိမ့်ညွန့်အောင်တော့ဒီပုံရိပ်ကတော့နေချင်းကြချင်းပြီးဆောက်လို့မရဘူးဆိုတော့ကိုကြလေးလာနေတဲ့အခါမှာကဘာထောက်ထုတ်မှုဝင်ဆက်အရာပြောမယ်ဆိုလို့ရှိရင်ပေါ့ဒီမိုကရေစီတို့လူခွင့်ရေးတို့ဘလို့အရေးကြီးတာလူခွင့်ရေးကိုတံပိုးထားတဲ့ခွင့်ပြုပြီးနိုင်ငံတွေပေါ့ဆရာကြီးသူတို့ကတော့ပစ္စည်းတစ်ခုကိုကြည့်မယ်ဆိုတဲ့အခါကျတော့ဒီပစ္စည်းရဲ့အရည်အသွေးတစ်ခုလေးကိုသူတို့မကြည့်ဘူးဆရာကြီးပစ္စည်းရဲ့လာရအရက်တွေကိုသူတို့ကြည့်တယ်အဲ့ဒီသက်ဆိုင်ရာဒေသထွက်တဲ့နိုင်ငံတွေရဲ့အာလူခွင့်ရေးစံနှုန်းတွေဥပမာထောက်ထုတ်မှုကဏ္ဍမှာဖြစ်ဖြစ်ဥပမာဒီထောက်ထုတ်မှုကနေပြီးတော့ value added လုပ်တဲ့manufacturing ကဏ္ဍမှာဖြစ်ဖြစ်လူအခွင့်အရေးကိုသူတို့ဘလောက်တံပိုးထားကြတယ်လဲဘလောက်ဒီအကျိုးမြတ်တွေကဟိုခွဲပြတဲ့အခါမှာဘလို့ရှိတယ်လဲဆိုပါတော့ကျွန်တော်ပစ္စည်းတစ်ခုထုတ်လုပ်တယ်ဆိုဒီထုတ်လုပ်တဲ့ဒေသမှာလူတွေကဟိုကိုအကျိုးမြတ်တစ်ခုလဲကိုထားပြီးတော့လူအခွင့်အရေးချုပ်ပေါက်ပြီးတော့ထုတ်လုပ်နေသလားဒါမျိုးတွေသူတို့အများကြီးကြည့်တယ်ဆရာတပတ်ဒီခွင့်ပြုပြီးနိုင်ငံတွေရဲ့အခြေအနေကိုကြည့်မယ်ဆိုရင်ပေါ့ဒီလိုစံနှုန်းတွေမြင့်မြင့်မားမားသတ်မှတ်ထားတယ်လို့သူတို့ရဲ့ဟိုဈေးနှုန်းကလည်းပုံမှန်ထက်ပိုပေးလိမ့်ရှိတယ်ပေါ့ရည်ဝရအဖြစ်ပေါ့ဆရာဘူဘီရှိရကကျွန်တော်တို့ဒီ chain မှာဒီဈေးကွက်တွေကိုကျွန်တော်တို့ကရရှိနေမယ်ဆိုရင်တာမန်အဖြစ်တော့ဒီ green set ကြီးတစ်ချောင်းလုံးမှာရှိတဲ့ကျွန်တော်တို့ဒီ profit share ကြီးကဏ္ဍမှာလည်းဈေးနှုန်းကိုရရအောင်နဲ့မြတ်ဒီ green set မှာပါနေတဲ့ actors တွေပေါ့ actors တွေကလည်းသူ့အနေနဲ့သူ
အထိုက်အလျောက်ပိုရနိုင်မယ်တဘောပေါ့ဆရာ။အဲ့တော့ကျွန်တော်တို့ကဒီ global value chain တွေ global supply chain တွေနဲ့ချိတ်ဆက်နေတယ်အဲ့လိုဒီဘယ်လိုပြောမလဲအရည်သွေးရှိတဲ့ဈေးကွက်တွေပေါ့ဆရာ။အရည်သွေးရှိတဲ့ဈေးကွက်တွေနဲ့ချိတ်ဆက်နေပြီးသားဈေးကွက်ကြီးတစ်ခုကိုကျွန်တော်တို့ကဆုံးရှုံးရမယ်ဆိုရင်ဒီ chain တစ်ခုလုံးမှာရှိတဲ့ပါဝင်ပတ်သက်နေတဲ့လူတွေရဲ့အကျိုးစီးပွားကလည်းဘလို့ဖြစ်ဖြစ်တနည်းမဟုတ်တနည်းကထိခဲ့လာမှာအသေးစားပဲပေါ့ဆရာ။ကျွန်တော်တို့အရင်းနှီးမြှုပ်နှံမှုကအလွယ်တကူအစားထိုးလို့ရရင်ပဲအဲ့လို global chain global value chain တွေ supply chain တွေနဲ့ချိတ်ဆက်ပြီးသားကုမ္ပဏီတွေရဲ့နေရာကိုအလွယ်တကူအစားထိုးဖို့ဆိုတာကတော့နေခတ်သွားတာဟုတ်ပါတယ်ကျွန်တော်ကောင်းပြီကိုကျန်အခုစဉ်းစားနေတဲ့အခုကိုကျန်လေ့လာနေတဲ့တောက်မှန်နေပြောရင်ဆိုရင်မူဝါဒတရားမှာကောအဲ့ဒီလိုဝန်ဆက်ကြီးတစ်ခုလို့ကြည့်ဖို့ဘာကြောင့်အရေးကြီးတာမူဝါဒချမှတ်သူတွေဘယ်လိုကြည့်ဖို့လိုနေလဲဆိုတာကတော့ဒီခွင်းဆက်ထဲမှာပါနေတဲ့လူတွေကအကျိုးစီးပွားတစ်ခုအတွက်လူတိုင်းကလုံနေကြရတယ်ဆိုတဲ့ဟာကိုသူနံပါတ်1ကဟိုသူနည်းလေးမေ့လျော့ရသလားသတိမထားမိသလားဥပမာဆိုတော့တောင်သူတွေပေါ့စပားထုတ်တဲ့တောင်သူတွေကသူကဟိုစပားစည်းကြီးရင်တခြားစံစည်းကြီးရင်တခြားပြည်သူတွေအာဈေးကုန်စည်နှုန်းတက်ပြီးဒုက္ခရောက်မယ်ပေါ့ဒါပေမဲ့သူတို့မကြည့်တာကကြတော့ဒီတောင်သူတွေရဲ့ဘက်ကမကြည့်ဘူးစပားစည်းမရှိဘဲနဲ့တောင်သူတွေကမရက်တည်နိုင်ဘူးမဆိုင်ပြိုးနိုင်မဆိုင်ပြိုးနိုင်ဒီကွန်းစက်တစ်ခုလုံးကသူတို့မျှော်မှန်းထားတယ်တခြားသူတွေသူကပူကောင်းလာမှာပိုဆိုးလာတဲ့အကျိုးဆက်တွေရရေရှည်မှာဖြစ်လာနေတာကိုသူတို့မတိကြတာလားတတိမထားမိသလားတော့မတိဘူးဆရာရဲ့ကျေးဇူးရှင်တော်ဦးကြီးမြတ်လို့ပြောနေပြီမယ်တကယ်တော့သူတို့လည်းစီပွားရေးလုပ်တာပဲတကယ်တော့ဒီကဏ္ဍကြီးမှာစီပွားရေးလုပ်တာသူတို့အတွက်အကျိုးအမြတ်မရှိဘဲနဲ့ဒီစီပွားရေးကရေရှည်ရက်တည်နေမှာမဟုတ်ဘူးတောင်တူတွေကသူတို့အကျိုးအမြတ်မရှိလို့မထုတ်လုပ်ဘူးဆိုရင်နောက်ပိုင်းဝင်းဆက်ကလည်းဘာမှကောင်းလာတာမရှိတော့ဘူးဆရာအဲ့တော့အကျိုးဆက်ကတစ်ဖက်မှာထုတ်လုပ်ကြတယ်ထုတ်လုပ်မှုကြရတဲ့ကြောင့်ဒီကုန်စင်းတော့ပြတ်တက်အောင်ပါတဘောကသူတို့ကဒီလိုအကျိုးဆက်တွေကိုမစင်စားဘဲနဲ့ရုတ်တရက်ဟိုဘယ်လိုကောင်းမလဲညင်သာတဲ့အခြေအနေလေးတွေပဲဆူလည်းနဲ့လည်းမူဝါဒလေးတွေပဲကြည့်တဲ့အခါကျတော့ရေရှည်မှာဒီ value chain တစ်ခုလုံးတိုးတက်ဖို့အတွက်ကြတော့အဟံတားကြီးတစ်ခုလုံးပြန်ဖြစ်သွားတာသူတို့ရဲ့မူဝါဒမြန်မာနိုင်ငံရဲ့အခြေအနေကမလျှော်မလွှဲသာကြုံလာတာရတာပါတရုတ်ရဲ့ဆက်ဆက်လာတာဟုတ်ကဲ့ဒီမိုကရေစီနဲ့လူ့အခွင့်အရေးကိစ္စတွေကလည်းတရုတ်နဲ့ဆက်ဆက်မှုအများကြီးမူတည်နေတာကိုကျွန်တော်တို့တွေ့ရဟုတ်ကဲ့ပါဆရာဟုတ်ကဲ့ဒါကြောင့်မို့လို့ထလုံးဘုံကိုစက်တချောက်တောင်းမှလည်းကြည့်မယ်ဆိုလို့ရှိရင်ပေါ့เนาะတရုတ်ဩဇာကြီးမားလာတာကအကောင်းဆုံးဘယ်လိုများပြရမလဲကျွန်တော်အကောင်းဘက်ကိုအရင်ပြောမယ်ပေါ့တရုတ်နဲ့ကျွန်တော်တို့ကအိနေးချင်းနိုင်ငံတွေဖြစ်တယ်နောက်တစ်ခုကတရုတ်ကကမ္ဘာပေါ်မှာအကြီးမားဆုံးဈေးကွက်ဖြစ်တယ်အဲ့တော့ကျွန်တော်တို့ကနေဆက်ချင်းရလဲရှီလျားဆိုတာဆက်ဆက်မှုရှိတယ်စိုက်ပျိုးရေးလေယာဉ်စိုက်ပျိုးရေးထွက်ကုန်တွေကပျက်စီးလွယ်တဲ့ဟိုထုတ်ကုန်လေးပေါ့ဆရာပျက်စီးလေထုတ်ကုန်ကျွန်တော်တို့မှာနည်းပညာအရာလည်းမြန်မာမှာပြပအဝေးကိုတင်ပို့ဖို့မရှိသေးတဲ့အချိန်မှာတရုတ်လိုနိုင်ငံဈေးကွက်ကြီးကိုရှိထားတာကျွန်တော်တို့ကတကယ်အခွင့်အလမ်းတစ်ခုပေါ့ကမ္ဘာအကြီးမားဆုံးဈေးကွက်ကြီးနဲ့ကျွန်တော်တို့ကနီးစပ်ဆုံးနေနေရတာဟုတ်ကဲ့ဆရာဒါတကယ်အခွင့်အကြီးမားဆုံးအခွင့်အရေးတစ်ခုပေါ့ဈေးကွက်ဘက်ကပြန်ကြည့်မယ်ဆိုရင်ဒါပေမဲ့အာဘက်ကပြန်ပြီးတော့အားနည်းချက်ဘက်ကပြန်ကြည့်ရတဲ့အခါကျတော့တရုတ်ရဲ့ဟိုမူဘာရတွေကဟိုတက်ပြီးတော့မတည်ငြိမ်တာတွေ့ရတယ်ဆရာလေမတည်ငြိမ်တာတွေ့ရတယ်ဆိုတာဥပမာဆိုတော့နေဆက်ဆိုရင်သူတို့ page တွေချင်းပြင်မယ်ဖွင့်စနေချင်းဖွင့်မယ်ဒါပေမဲ့ဟိုတစ်ဖက်ကပြန်ကြည့်တော့လေသူတို့ရဲ့ဒီဘိုးအစိုးရမူဝါဒကတော့ဒီ site တွေထွက်ကုန်တွေကသူတို့ကအစကတည်းကကိုယ်ဝဲဒါတရားဝင်သူတို့ပြုံးဝင်ပေးထားတဲ့ဟာတွေမဟုတ်ဘူးဒီသက်ဆိုင်ရာဒီဒေတာအစိုးရတွေနဲ့နားလည်မှုယူပြီးတော့ပဲကျွန်တော်တို့ကသူတို့ဘက်က informally ဟိုသူတို့ကအလွတ်တဘောရောင်းဝယ်နေတဲ့သဘောလောက်ပဲရှိတယ်ဆရာလေကျွန်တော်တို့ဘက်ကတော့တရားဝင်တက်ပူနေတာပေါ့အဲ့လိုမျိုးဆိုတဲ့အခါကျတော့ကျွန်တော်တို့ကထွက်ကုန်တွေထုတ်တဲ့အခါမှာသူတို့ရဲ့ဟိုမူဝါဒအရာပိတ်လိုက်ဖွင့်လိုက်လုပ်တဲ့အခါကျတော့ကျွန်တော်တို့ကဈေးကွက်ကတည်ငြိမ်တဲ့ဈေးကွက်တစ်ခုကိုကျွန်တော်တို့မရဘူးပေါ့နောက်တစ်ခုကသူတို့စီကနေပြီးတော့ဥပမာဈေးနှိမ့်မြုပ်နှံမှုတွေလာမယ်ဆိုရင်လည်းပဲကျွန်တော်တို့ကတာဝန်ယူမှုတာဝန်ခံမှုရှိတဲ့ဈေးနှိမ့်မြုပ်နှံမှုရဖို့အတွက်နည်းနည်းအခက်အခဲရှိရဆရာခက်ခဲရှိရသူတို့ကတော့သူတို့အကျိုးစီးပွားရှိဖို့အဓိကဦးစားပေးတယ်ဥပမာဆိုရင်ကျွန်တော်တို့ဒီဈေးနှိမ့်မြုပ်နှံမှုမူဝါဒမှာဘာပြောလဲဆိုရင်သူတို့ဦးစားပေးမူဝါဒထဲမှာတော့တာဝန်ယူမှုတာဝန်ခံမှုရှိပြီးတော့နှစ်ဦးနှစ်ဖက်အကျိုးရှိတဲ့ဇင်းနှညွန့်နှံမှုတွေကိုဦးစားပေးတယ်တစ်ဖက်ကတော့ရှင်းတယ်ဇင်းနှညွန့်နှံသူဒါပေမဲ့နောက်တစ်ဖက်ကဘာလုပ်လဲဆိုတာကျွန်တော်တို့အရေးကြီးနောက်တစ်ဖက်ကတော့တကယ်တမ်းဖြစ်တင်တာတော့ပြည်သူပေါ့ပြည်သူအတွက်အကျိုးရှိတဲ့ဇင်းနှညွန့်နှံတွေလည်းအကျိုးရှိနေမျိုးဖြစ်တယ်ဒါပေမဲ့တကယ်တမ်းကျွန်တော်တို့ဒီဥပဒေစိုးမှုနယ်ပါလာတဲ့အခါကျွန်တော်တို့ဒီအထူးပြင်အနာရှင်နိုင်ငံတွေမှာတော့နှစ်ဦးနှစ်ဖက်ဆိုရင်တော့အဓိကအကျိုးမြတ်ရနေတာတဦးကဇင်းနှညွန့်နှံသူနဲ့တဦးကတော့လုတ်ပိုင်ခွင့်ရှိသူဆိုတော့နေသားမျိုးတော့ရောက်တာပေါ့ကျန်တဲ့ပြည်သူတွေရဲ့အထူးခံစားခွင့်တွေလူအခွင့်အရေးတွေဒါတွေကြတော့သူတို့ကဂီးမဆိုင်တော့ဘူးအဲ့လိုအခြေအနေမျိုးမှာဆိုရင်တော့ကျွန်တော်တို့ကဒီသူတို့ရဲ့ဇင်းနှညွန့်နှံမှုကပြည်သူအတွက်အကျိုးစီးပွားရှိတာကဟိုနည်းနည်းနဲ့လာတဲ့အပိုင်းမှာရှိရတော့ကျွန်တော်တို့မြင်နေအဲ့လိုပဲဆရာ
ခုနကခေါ်ပြောသားတယ်လို့ပဲတာဝန်ယူမှုတာဝန်ခံမှုရှိတယ်ဆိုတာကတော့ဒီမိုကရေစီလူ့ခွင့်ရေးခုနကခေါ်စောစောကပြောခဲ့တဲ့ပုံရိပ်မိမိကိုယ်မိရဲ့ပုံရိပ်မိမိနိုင်ငံရဲ့ပုံရိပ်အစားရှိတဲ့ပုံရိပ်တွေပါပါဝင်ပတ်သက်နေပါတယ်အကျိုးရှိဖို့ဆိုလို့ရှိရင်ကျွန်တော်တို့နှုတ်နှစ်ဖက်နော်အကျိုးလည်းရှိတာဝန်ခံမှုတာဝန်ယူမှုလည်းရှိတဲ့နော်စနစ်မျိုးတွေကိုကျွန်တော်တို့တည်ဆောက်မှတာမနက်ငယ်ရဲ့တိုးတက်မှုဟာအနာဂတ်ရှိမယ်လို့ပြောလို့ရပါတယ်။ကျေးဇူးအများကြီးပါပါတယ်။အခုကျွန်တော်တို့ချစ်ကူးတယ်ပါ။ဟုတ်ကဲ့။အခုကျွန်တော်တို့ဆွေးနွေးသွားခဲ့တာကတော့နယူးဇီလန်ရောက်ပိုင်း Message University မှာပေါ်ဂူဘဲဂျူနီကိုစူးစမ်းနေတဲ့ပေါ်ဂူဘဲကျောင်းသားကိုချန်ချူဖြစ်ပါတယ်။ကျွန်တော်တမောင်တန်းပါ ဥတ္တမောင်သားစီစဉ်တင်ဆက်တဲ့ဒီမိုကရေစီလူ့ခွင့်နဲ့ခေပြိုင်ကဘာအစီအစဉ်ကိုနားဆင်ကြရတာဖြစ်ပါတယ်အခုတစ်ခါတော့တပတ်အတွင်းထိတ်တန့်ရောက်မြန်မာသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ဆီယာနာသိန်းတနစ်ပြည့်မြန်မာအခြေအနေအမေရိကန်အောက်လွှတ်တော်မှာဈာနာပွဲကျင်းပခဲ့ပါတယ်အာနာသိန်းပြည့်နောက်စစ်ပြေးဒုက္ခတွေနဆတိုးပြီးတော့၈သိန်းကျော်ရှိတယ်လို့ဥရသမဂါကပြောပါတယ်အပြည့်စုံကိုတော့နန်းလောင်နဲ့ကိုဝင်းခမ်းမောင်တို့ကတင်ဆက်ပေးထားပါတယ်ခင်ဗျာ The reason whyMy Prime Minister has မြန်မာနိုင်ငံကိုရှေ့လာတဲ့သွားခွင့်ရဖို့နဲ့ဂျာကာလာအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ပါတွေ့ဆုံခွင့်ရရေးစစ်ကောင်စီရဲ့တဘောတူညီချက်ရဖို့အာဆီယံအထူးကိုယ်စားလှယ်ကမ္ဘောဒီးယားနိုင်ငံခြားရေးဝန်ကြီးပတ်ဆွန်ဟွန်ကဖေဖော်ဝါရီလ19ရက်နေ့မှာပြောပါရယ်အကြမ်းဖက်အဖွဲ့အဖြစ်စစ်ကောင်စီကသတ်မှတ်ထားတဲ့အတွက် NUG နဲ့အာဆီယံအဖွဲ့ကြားဆက်သွယ်ပြောဆိုရမျိုးမရှိသေးဘူးလို့လည်းအာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးအပြီးသတင်းစာရှင်းလင်းပွဲမှာဝန်ကြီးဆခွန်ကပြောဆိုခဲ့တာပါမြန်မာအရေးနဲ့ပတ်သက်လို့အဖွဲ့ဝင်နိုင်ငံတွေကြားသဘောထားကွဲပြားမှုတချို့ရှိပေမဲ့ဖြေရှင်းနိုင်ဖို့ကြိုးပမ်းနေပါတယ်လို့လည်းဖနွန်ပင်မြို့မှာနှစ်ရက်ကြာကျင်းပတဲ့အာဆီယံနိုင်ငံခြားရေးဝန်ကြီးတို့ရဲ့အစည်းအဝေးပွဲအပြီးသတင်းစာရှင်းလင်းပွဲမှာအဲဒီလိုပြောဆိုခဲ့တာပါအာဆီယံအထူးကိုယ်စားလှယ်ကမ္ဘောဒီးယားနိုင်ငံခြားရေးဝန်ကြီးဆွန်ခွန်းအနေနဲ့မြန်မာခီးစဉ်အတွင်း NUCC အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUG ဂျာကာလာအမျိုးသားညီညွတ်ရေးအစိုးရရွေးကောက်ခံကိုယ်စားလှယ်တွေနိုင်ငံရေးပါတီတွေနိုင်ငံကိုစားပြုတဲ့အစုအဖွဲ့တွေအရှက်ဖက်အဖွဲ့အစည်းတွေအကြမ်းမဖက်အာဏာဖီဆန်တဲ့အဖွဲ့တွေနဲ့လက်နက်ကင်အဖွဲ့တွေအားလုံးကိုတွေ့ဆုံတင်တယ်လို့မလေးရှားနိုင်ငံခြားရေးဝန်ကြီးဆိုင်ဖူဒင်အဗ်ဒူလာကလည်းအဲ့ဒီနေ့မှာပဲသူ့ရဲ့ Facebook စာမျက်နှာမှာအကြံပြုရေးသားထားပါတယ်မြန်မာနိုင်ငံမှာသိတာတဲ့တိုးတက်မှုတွေမတွေ့ရတဲ့အတွက်ဒီအဆင့်မြင့်အစည်းအဝေးကိုမြန်မာစစ်ကောင်စီဘက်ကကိုစားပြုတက်ရောက်ခွင့်မရခဲ့ပါဘူးမြန်မာနိုင်ငံရေးမှာတိတာတဲ့တိုးတက်မှုမတွေ့ရသမျှနိုင်ငံရေးအရာကိုစားပြုတဲ့ကိုယ်စားလှယ်ကိုမဖိတ်ဖို့အာဆီယံအဖွဲ့ဝင်နိုင်ငံတချို့ရဲ့တင်ပြမှုအရအိရှင်ကမ္ဘောဒီးယားနိုင်ငံကမြန်မာစစ်ကောင်စီနိုင်ငံခြားရေးဝန်ကြီးကိုမဖိတ်ဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့တစ်နှစ်တာကာလအတွင်းအပြစ်မဲ့ပြည်တွေအပေါ်မြန်မာစစ်တပ်ရဲ့ကျူးလွန်မှုတွေဟာရေးတွက်လို့မရနိုင်အောင်ကြီးမားကျယ်ပြန့်နေလို့အမေရိကန်နိုင်ငံခြားရေးဌာနရှေ့အာရှနဲ့ပစိဖိတ်ဒေသဆိုင်ရာအကြီးတန်းဒုလက်ထောက်နိုင်ငံခြားရေးဝန်ကြီးကင်မွိုင်းဖေဖော်ဝါရီ18ရက်အောက်လွှတ်တော်ဂျာနာပွဲမှာတင်ပြခဲ့ပါတယ်။မြမအကြက်တဲစစ်အာဏာသိမ်းတစ်နှစ်ပြည့်ပြီးနောက်လို့ဆိုရမယ့်ခေါင်းစဉ်နဲ့အမေရိကန်အောက်လွှတ်တော်အာရှပစိဖိတ်ဗဟိုအာရှဒေသများနဲ့လက်နက်မပြန့်ပွားရေးဆိုင်ရာဆပ်ကော်မတီမှာမြမအရေးဂျာနာပွဲတရက်ကိုကျင်းပခဲ့တာပါ။အဲဒီဂျာနာပွဲကိုဒူးလက်ထောက်ဝန်ကြီးကင်မွိုင်းနဲ့အမေရိကန်နိုင်ငံကဖွံ့ဖြိုးတိုးတက်ရေးဆိုင်ရာအေဂျင်စီ USAID ဒုတိယအကြီးအကဲခရိတ်ဟတ်တို့တက်ရောက်တင်ပြခဲ့ပါတယ်။အာနာသိမ်းပြီးနောက်ပိုင်းစစ်တပ်ရဲ့လက်ချက်ကြောင့်ကလေးငယ်118ဦးအပါအဝင်တေဆုံးသူ1500ကျော်ရှိခဲ့ပြီးဖမ်းဆီးခံရသူ12000ထဲမှာ900ဝန်းကျင်အခုထိထိန်းသိမ်းခံထားရတာကိုလည်းဒုလက်ထောက်ဝန်ကြီးကင်မွိုင်းကဥပမာပေးပါဗျာ။ဒါပြင်ဖမ်းဆီးထိန်းသိမ်းထားသူတွေကိုနှိမ်ပန်းနှိပ်စက်တာ၊လိမ်ပိုင်းဆိုင်ရာစော်ကားတာတွေစစ်တပ်ကကျူးလွန်ခဲ့တယ်ဆိုတဲ့သတင်းတွေအများပြားကြားသိရတယ်လို့လည်းပြောထားပါဗျာ။ခရိတ်ဟတ်ကလည်းမြန်မာကိုပေးအပ်ခဲ့တဲ့လူသားချင်းစာနာမှုအကူအညီတွေနဲ့စစ်တပ်ရဲ့လူခွင့်ချိုးပေါမှုတွေကိုတင်ပြခဲ့ပါတယ်။နော်ဝေးနိုင်ငံအခြေစိုက်တယ်လီနော့ဆက်သွယ်ရေးကုမ္ပဏီအနေနဲ့မြန်မာနိုင်ငံကသူ့ရဲ့လုပ်ငန်းကိုရောင်းချတဲ့အခါတုံးဆွဲသူတွေရဲ့အချက်အလက်တွေကိုကာကွယ်ထားပါတယ်ဆိုတော့အာမခံချက်မျိုးပေးဖို့တယ်လီနော့အစုရှယ်ယာရှင်အများအပြားကတောင်းဆိုနေကြတယ်လို့ Riders သတင်းတပုံမှရေးသားထားပါတယ်။နော်ဝေးကုမ္ပဏီကအစုရှယ်ယာ59ရာခိုင်နှုန်းပိုင်ဆိုင်ထားတာပါ။ DNB Asset Management Storebrand Asset Management နဲ့ KLP စတဲ့အစုရှယ်ယာရှင်တွေကအဲ့ဒီအာမခံချက်မျိုးပေးဖို့တောင်းဆိုနေတာပါ။တယ်လီနော့ကတော့သူ့ရဲ့ဝန်ဆောင်မှုပေးနေတဲ့သုံးဆွဲသူ18တန်းတို့ရဲ့အချက်လက်တွေထက်ကုမ္ပဏီဝန်ထမ်းတွေကိုအကအကွယ်ပေးဖို့မြန်မာဥပဒေနဲ့အညီလှုပ်ဆောင်ခဲ့ရတယ်လို့ပြောထားပါတယ်။စစ်ကောင်စီပေါ်ဆန့်ကျင်သူတွေရဲ့တယ်လီဖုန်းခေါ်ဆိုချက်မှတ်တမ်းတွေနဲ့တိမ်းရှောင်နေတဲ့သူတွေရှိရာ200ကိုဖော်ပြတဲ့မှတ်တမ်းတွေကိုလွှဲပေးဖို့စစ်ကောင်စီကတောင်းခံခဲ့တာကြောင့်
တယ်လီနော့ဖက်ကပေးအပ်ခဲ့ရတယ်လို့လုံခြုံရေးကြောင့်နာမည်မဖော်လိုတဲ့တယ်လီနော့ဝန်ထမ်းတစ်ဦးရဲ့ပြောဆိုချက်ကိုကိုးကားပြီးရိုက်တာသတင်းတရားမှရေးသားထားပါတယ်။မြန်မာနိုင်ငံကအစုရှယ်ယာတွေကိုလက်ဗနွန်အခြေဆိုင် M1 ကုမ္ပဏီကိုရောင်းမယ်လို့တယ်လီနော့ဖက်ကကြေညာထားပေမဲ့အစုရှယ်ယာအများစုကိုစစ်ကောင်စီနဲ့အဆက်အဆက်ရှိတဲ့ရွှေပြိုင်းဖြူကုမ္ပဏီကပိုင်ဆိုင်မှာဖြစ်တယ်လို့ရိုက်တာသတင်းဌာနသတင်းတွေမှာဖော်ပြခဲ့ပါတယ်။စစ်တပ်ပိုင်မြန်မာစီးပွားရေးဥပိုင်လီမိတက်နဲ့မြန်မာပီယာထုတ်လို့ရေးဖက်ဆက်လုပ်ကိုင်နေတဲ့ Kirin ဂျပန်ကုမ္ပဏီကမြန်မာနိုင်ငံကနေထွက်ခွာမယ်လို့တနင်္လာနေ့ကကြေညာပါတယ်။ Kirin ကသူ့အစုရှယ်ယာ51ရာခိုင်နှုန်းကိုစစ်တပ်နဲ့ပတ်သက်မှုမရှိတဲ့ကုမ္ပဏီကိုဇွန်လကုန်နောက်ဆုံးထားရောင်းချဖို့ပြင်ဆင်နေတာပါ။စစ်တပ်ရဲ့ဥပိုင်ကုမ္ပဏီနဲ့ငင်းပွားနေတာတွေကိုဖြေရှင်းနိုင်မယ်။မျှော်လင့်ချက်မရှိတော့တဲ့အတွက်အခုလိုဆုံးဖြတ်ရတာဖြစ်တယ်လို့ကုမ္ပဏီကပြောပါတယ်။ဒါအပြင်စွန့်ရင်ထုတ်လို့ရေးကုမ္ပဏီတွေဖြစ်တဲ့ Total Chevron တောင်ကိုရီးယား POSCO တပ်မဏိလုပ်ငန်းတို့လည်းမြန်မာနိုင်ငံကလုပ်ငန်းတွေကိုရုပ်သိမ်းထွက်ခွာဖို့အသီးသီးကြေညာထားပြီးဖြစ်ပါတယ်။စစ်အာဏာသိမ်းပြီးတနစ်ကျော်ရက်ရောက်လာတဲ့အချိန်ဒေသခံတပ်ဖွဲ့တွေနဲ့စစ်ကောင်စီကြားတိုက်ပွဲတွေပိုးပြီးတော့ကျယ်ပြန့်လာသလိုဒေသပေါင်းစုံကအပြစ်မဲ့ပြည်သူတွေရဲ့လုံခြုံရေးစားဖို့နေရင်းနဲ့ကျန်းမာရေးကြောင့်အခက်အခဲမျိုးစုံနဲ့ရင်ဆိုင်နေရပါတယ်။ရှမ်းပြည်တောင်ပိုင်းမိုးပြဲမြို့မှာပြည်သူကာကွယ်ရေးတပ်နဲ့စစ်ကောင်စီကြားခုရက်ပိုင်းတိုက်ပွဲတွေပြင်းထန်နေပြီးတော့လေကြောင်းကပါပုံကျဲတိုက်ခိုက်လာပါတယ်။လက်နဲ့ကြီးရည်နဲ့အဆက်မပြတ်ပြစ်နေတဲ့အတွက်ထံရရသူတွေလည်းရှိနေပြီးတော့နေအိမ်တချို့ပါမီလောင်ခဲ့တာပါ။လင်းရင်ကတော့ဒီဆွမ်းနာ6နိုင်ဆဆထိုးတဲ့ချိန်မှာစပြီးမှကျဲတာလင်းရင်မစီးနေလာတယ်နော်တိုက်လင်းရင်ပြည်လာတယ်။မိုးရမျိုးပေါ်မှာလည်းပြောပြရမှာပေါ့နော်ဒီမိုးပြဲရက်ွက်တယ်မှာလေကျွန်တော်တို့မျိုးလည်းကောင်းတော့မဟုတ်ပါမယ်ရက်ွက်တယ်မှာကျဲနေတာ။ဒီလာလေလောက်မှာတော့တင်ကားတွေနဲ့စစ်ကောင်စီတပ်ကအင်အားအလုံးအရင်နဲ့မိုးပြဲမြို့နာတတ်ဆွဲထားပြီးတဲ့နောက်မှာတိုက်ပွဲတွေဖြစ်လာတာလို့ဒေသခံတွေကပြောပါတယ်။တိုက်ပွဲတွေကြောင့်ထွက်ပြေးလာသူ4000ဝန်းကျင်ရှိပြီးတော့မြို့ရဲပိတ်မိနေသူက6000လောက်ရှိတယ်လို့ကုညီနေသူတွေကပြောပါရယ်ပြုံလုံးချွတ်ထွက်ပြေးနေရတဲ့ကြားပြင်းတဲ့လွယ်ကော်တဝိုက်ကစစ်ရှောင်းတွေနေရာမပြန်နိုင်သေးပါဘူးစစ်ပြေးဒုက္ခတဲ့9000ကျော်ရှိတဲ့ကရင်ပြည်နယ်ထဲမှာလည်းစစ်ကောင်စီနဲ့ KNU တပ်မဟာငါအကြအခြေအနေတင်ပါနေပါရယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းပဋိပက္ခတွေကြောင့်ပြည်ရင်းအိုးအိမ်ဆွန့်ခွာထွက်ပြေးရသူဒုက္ခတဲ့အရေးတွေဟာနှစ်ဆတိုးလာပြီးတော့ရှစ်သိန်းကျော်အထိရောက်လာတဲ့အတွက်အရေးပေါ်သုသာချင်းစာနာမှုအထောက်အပံ့တွေလည်းပိုးပြီးတော့လိုအပ်လာတယ်လို့ UNHCR ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံကလည်းလက်တလောပြောဆိုထားပါတယ်တပတ်တွင်းထိတ်တန့်ရောက်မြန်မာသတင်းတွေကိုနန်းလောင်နဲ့ကိုဝင်းခမောင်တို့ကစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်VOA ကနေစနေနေ့ညပိုင်းမြန်မာဘာသာစီစဉ်တွေကိုဆက်ပြီးတော့အသံလွှင့်ပေးနေပါတယ်။အခုတော့နောက်ဆုံးရသတင်းချင်းချုပ်ကိုတလက်အကြေညာပေးမှာဖြစ်ပါတယ်ခင်ဗျာ။ရုရှားသမ္မတဗလာဒီမီယာပူတင်ဟာယူကရိန်းကိုကျူးကျော်တိုက်ခိုက်ဖို့စိတ်ပိုင်းဖြတ်ထားပြီလို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကမနေ့တောက်ချာနေ့နေ့လယ်ပိုင်းကပြောလိုက်ပါတယ်။သူဆုံးဖြတ်ထားပြီဆိုတာကျွန်တော်သိသေးကြပါတယ်။အဲ့လိုယုံကြည်ဖို့အကြောင်းရင်းကျွန်တော်တို့မှရှိပါတယ်လို့သမ္မတဂျိုးဘိုင်ဒန်ကပြောပါတယ်။ရုရှားနိုင်ငံကတော့မဟာဗျူဟာမြောက်နျူကလ িয়ার စီလီချင်းမှုရဲ့ဒစိပိုင်းအဖြစ်ပက်ထိန်ဒုံးကျည်နဲ့ခရုစ်ဒုံးကျည်တွေကိုဒီကနေ့ပြစ်လို့ဆန်းသက်ခဲ့ပြီးတော့သမ္မတပူတင်နဲ့ဘယ်လာရုစ်သမ္မတအလက်ဇန်ဒါလူကိုရှန်ကိုတို့ကြည့်ရှုကြည့်ကြက်ခဲ့တယ်လို့ရုရှားအစိုးရကပြောပါတယ်။ဆီယနာသိမ်းမှုကိုစန့်ကျင်ကန့်ကွက်နေတဲ့နေပြည်တော်ဆန္ဒပြပွဲတစ်ခုအတွင်း2021ခုနှစ်ဖေဖော်ဝါရီ19ရက်နေ့ကရဲတွေတနက်နဲ့ပြစ်လို့မတ်မြတ်သက်သက်ခိုင်ကွယ်လွန်ခဲ့တာတနည်းပြအထိမ်းမှမြန်မာနိုင်ငံအခြေစိုက်တန်တမာအဖွဲ့အစည်းတချို့ကသူတို့ရဲ့ Facebook စာမျက်နှာတွေမှာအမှတ်တရရေးခဲ့ကြပါတယ်စစ်တပ်ရဲ့ MyUS ဆန်ပြီးအကြီးကျယ်သွေးစွန်းစေတဲ့အာဏာလုယူမှုကြောင့်ထိခိုက်ခဲ့ရတဲ့မြောက်များစွာသောအပြစ်မဲ့ပြည်သူတွေအတွက်မတ်မြောက်သက်သက်ခိုင်ဟာပထမဦးဆုံးအသက်ပေးခဲ့ရသူဖြစ်တယ်လို့မြန်မာနိုင်ငံဆိုင်ရာဥရောပသမဂ္ဂ EU တန်အဖွဲ့ကရေးထားပါတယ်စစ်တပ်ကအာဏာသိမ်းချိန်ကတည်းကသေဆုံးခဲ့သူတွေနဲ့ကျန်ရဲ့သူမိသားစုတွေကိုအမတ်ရနေပြီးတော့သူတို့ကိုအလေးနဲ့ထားပြီးတော့စာနာတဲ့အကြောင်းကိုလည်းပြင်းထန်တန်ယုံကရေးထားပါတယ်စစ်တပ်ကအာဏာသိမ်းယူခဲ့တာတနစ်ကျော်လာပြီးဖြစ်ပေမဲ့လည်းဆီယနာသိမ်းမှုကိုလက်မခံတဲ့စန့်ကျင်ကန့်ကွက်မှုတွေမြန်မာနိုင်ငံအတွင်းမှာဆက်ပြီးတော့ရှိနေဆဲဖြစ်ပါတယ်ခင်ဗျာဒီညအတွက်သတင်းချင်းချုပ်ကတော့ဒီလောက်ပါပဲဒီညပိုင်းအတွက်စီစဉ်ထုတ်လုပ်ရေးမှုကအလိမ်မှာဖြစ်ပြီးတော့အတန်လွန်ပိုင်းဆိုင်ရာအင်ဂျင်နီယာတွေကတော့ El Santos နဲ့ John Walker တို့ဖြစ်ပါတယ်View American တန်ရက်စနေနေ့ညပိုင်းမြန်မာဘာသာစီစဉ်တွေကိုမြန်မာစံတော်ချိန်ည9:00နာရီကနေ 10:00 နာရီအထိ9မီတာ19 25 32နဲ့ line length မီတာ190တို့ကနေအတန်လွှင့်ပေးခဲ့တာဖြစ်ပါတယ်။ VOE ကိုနားဆင်တဲ့အတွက်လည်းကျေးဇူးတင်ပါတယ်။သောရရှင်တွေအားလုံးဘေးကင်းလုံခြုံနိုင်တဲ့ညတစ်ညဖြစ်ပါစေဗျာ။ကျွန်တော်ကျန်နိုင်ပါ။